โมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะငါဘောင်းနေပြဆုံးကြပါလေ။ရန်ကုန်မြို့မင်္ဂလာပြုရအတင်းကျုပ်ရဲ့ဗုဒ္ဓဘာသာသင်တန်းကျောင်းရဲ့ပထမကုသလသိက္ခာပညာဝါဒသင်ချာနှစ်ကအမှတ်စဉ်9ရှေ့ရ3/2024ဇွန်လကောင်းဒီအတုသင်တန်းတပညုဒညံတော်ရှင်ဘုရားတခင်ရဲ့ပထမကျမ်းမြတ်မဟာကိုပြညုပြုနိုင်ရန်အတွက်မင်္ဂလာပြုရအတင်းကျုပ်ရဲ့ဩဝါဒစီရဘုရားတခင်မူလပဋ္ဌာန်းဆရာတော်ရှင်သူမြတ်ကြီးစီစဉ်တရားပူဇာခဲ့တော်နေစနစ်နေ့အတိုင်းဓမ္မပူဇာမင်္ဂလာပြုလို့နော်တန်တေချာအခါမှာအနုလောမပစ္စနေဖြစ်တဲ့တဲ့ကြောင့်မို့လို့အရှေ့အမူဖြစ်တဲ့ကုသလတေရဲ့ပညာဝါဒအနုလောသုံးသတေချာကိုပူတော့ပါမယ်။ဣတိယတတ္တအရမဏိနောဝဒုတိယတတ္တအနန္တရေတတ္တသမန္တရေတတ္တသာဇာတိနောဝညံမြေတိနိနေတိတေတတ္တဥပနေတိနောဝပုရိဇာတိတိနိပိဇာဇာတိတိနိအတေဝနိတိနိကမ္မေတတ္တဝိပါကေဧကံဓာရေတတ္တဣန္ဒြိယေတတ္တဇာမိတတ္တမေကေတတ္တသံယုတ္တိတိနိဝေယျုတ်တိပိဿအတ္တိယတ္တတ္တနတ္တိယတ္တဝိကရေတ္တအံဂရေတ္တဥလောမပစ္စနိဆိုတဲ့အခါကျတော့ပစ္စည်းအမှုလုံးမူလီသွင်းမှာကပစ္စနိနော်အခုကျွန်တော်တို့ကဆရာတော်အမှုလုံးနဲ့ဟောခဲ့တဲ့အတိုင်းကရဏဘောင်ဒီက15ချက်ရှိပါဠိတော်တွင်ကေတုအရမဏစတိယပစ္စည်းတို့ကိုဒုက္ခကရဏစတိယပြောတော်မူခဲ့တယ်ကေတုအမှုလုံးမှာပစ္စနိကရဏကံများကိုမူလပဋ္ဌာန်းဆရာသူကြီးအတန်ဖတ်မှုချခြင်းကြံအတိုင်းပဲဒုက္ခကိုတည်တန်းခြင်းကရဏများကိုအမှုလုံးနဲ့ပူဇော်ကတိအတိုင်းပထမရှိဦးစွာအခုကဒုက္ခတွေကကျွန်တော်ကသိခဲ့တဲ့အမှတ်စဉ်တွေက၄ဒီယပူဇော်သူနော်အခုတော့ဟိုမေတ္တကတွေကိုမှုထားမယ်အမှုလုံးမေတ္တကတွေကိုမှုထားပြီးတော့မှဘုရားကမူဒီပင်းမှာကနပစ္စည်းတွေနဲ့ပြင်မူဒီပင်းတော့မှာပစ္စနိပစ္စည်းတွေနဲ့ပြင်နော်အဲ့တော့ခုနဒုက္ခကကြတော့ဟိုမှာဆိုပါတော့ဒုက္ခလည်းခြံရတာနော်ဒီမှာတော့နည်းနည်းလေးနင်းရင်တာပေါ့နော်အဲ့လိုမျိုးလေးပြောရမယ်နော်မဒုက္ခမှာကေတုကတော့ကေတုအရာတွေကလက်ထဲမှာကေတုလေးခြံထားတယ်ကေချော့ပါးလေးခြံထားပြီးပေါ့မှာဒါကိုနင်းနင်းများများမှုပြီးပုတ်လိုက်ကေတုကိုကျွန်တော်ကဟိုအညာမညာဘူးလေးပြုတ်လိုက်မယ်ဆိုလို့ရှိရင်အညာမညာကဘယ်သဘောတရားတွေဖြုတ်ချတယ်နှုတ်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 ပြသွားတယ်နော်ဟိုမှာကေတုကိုမှုထားတဲ့အချိန်မှာလို့ခါနီအဝီဘူးတော့မူဒီပြုတ်နေတရားကုန်မှာရှိသမျှကုန်မှာမှုပြောဘူးတရားမဖွက်ဘူးတရားမဖွက်ကြမှုမှုပြုတ်ဒါဆိုပါတော့ကမ္မကိုမူထားပြီဆိုလို့ရှိရင်အနုလုံကမ္မကိုမူထားပြီဆိုလို့ရှိရင်အဲကမ္မ၄မျိုးလက်ထက်မှာကံမ၄မျိုးကံထားပြီးတော့မှကျန်တဲ့ပစ္စည်းတွေကတစ်ပစ္စည်းချင်းမူလေးတို့ချပစ္စမိတ်တွေမူလေးတို့မူလေးပေါ့နော်နောက်ပြီးဆုံးကျွန်တော်အတိအောက်ကတဆိုလို့ရှိရင်အတိအောက်ကတ၉မျိုးကိုလက်ထက်ကံထားတာအခုလည်းဟိုကကျွန်တော်တို့မေတ္တကပတိနိကကရဏကိုစပြီးမူထားတော့စပြီးမူထားတော့မှဆိုရင်လက်ထက်မှာဗာထည့်ထားမယ်အတိ၉မျိုးကိုထည့်ထားအတိ၉မျိုးကိုထည့်ထားပြီးတော့မှဟုတ်ကဲ့ဉာဏ်ပစ္စည်းတွေကိုပစ္စနိတ်တွေမူလတို့ဆွဲချမူလတို့ဆွဲချအဲ့လိုလုပ်အဲ့တော့ဓမ္မမိတ်ဆွေများကနည်းနည်းတော့မြင်မြင်လာတယ်ဆိုရင်လည်းအခက်အခဲမရှိတော့ဘူးသင်တယ်ဆရာတော်ကြီးရဲ့ဟိုတေသနာအစဉ်တိုင်းပဲဆရာတော်ကြီးတင်ကြားခဲ့တဲ့အစဉ်တိုင်းပဲပူဇော်မှာဖြစ်တဲ့အတွက်ကြောင့်နော်အဲ့တော့လက်ထက်မှာအမှုလုံတရားကိုမူထားမယ်လက်ထက်မှာအမှုလုံတရားကိုမူထားပြီးတော့မှပစ္စနိတ်ဘက်မှာဟိုနာဒီနဲ့ဆွဲချနော်ပစ္စနိတ်ဘက်မှာနာဒီနဲ့ဆွဲချမှာအခုကအဲ့လိုမျိုးမျိုးကိုကျွန်တော်တို့ကအခုဒုက္ခဆိုတာကကေတုကိုမူထားခဲ့ပြီးပြီအာရမဏကိုမူထားခဲ့ပြီးပြီဒုတိယအတိအဝိကတတိမူထားခဲ့ပြီးတော့မှဟိုဘက်ကတပစ္စည်းချင်းဆွဲချတာနော်ဒီတစ်ပါးကတွေပေါင်းပြီးဆွဲချတယ်ဆိုတာပြီးလို့အောင်လို့နော်နှစ်နာကမူတပစ္စည်းမူလေးတပစ္စည်းလို့ခဲ့တာအခုကျတော့မူထဲမှာဟိုကအရာတရားအတွဲလိုက်ခေါင်းစဉ်တွေကိုကတနာတွေကိုမူထားတော့ဘယ်တော့ကတပစ္စည်းကိုပဲမူထားတယ်အခုကတနာတွေကိုမူထားတော့ကတနာတွေမူထားတော့လဲအစပိုင်းမှာမိတ္တကနေဟိုအမှုလုံးမှာပညာဝရတင်ချတဲ့အမှုလုံးမှာဟောခဲ့တဲ့အစဉ်တိုင်းပဲအဲ့မှာဓမ္မမိတ်ဆွေများကိုတိုက်တွန်းချင်တာအခုကျတော့တင်ချနှစ်ခန်းပေါ့နော်တင်ချတဲ့လိလာတင်ယူပြီးပြီဆိုလို့ရှိရင်တင်ချနှစ်ကိုတကယ်တည်းလုပ်နိုင်တယ်ဆိုလို့ရှိရင်တော့သင်အားဖြင့်ဒီအစဉ်ပြည့်တဲ့အစဉ်တက်တာနော်အကြောင်းအားလျော်စွာဟိုကလုပ်နိုင်တာကိုလည်းကျွန်တော်နားလည်ပါတယ်ဟိုအမှန်တမ်းပြောရလို့ရှိရင်ကျွန်တော်တို့ဟိုဒီသင်္ကန်းတွေမှာဆိုလို့ရှိရင်လည်းဟိုကသင်္ကန်းတက်တဲ့ဆောင်းမမဖြစ်ဘူးဆိုလည်းကျွန်တော်တို့ဝမ်းသာတာပါပဲဝမ်းသာတာပဲဆိုတာကဟိုကယဉ်ကျေးတာကလ ీల တင်မှုလို့နော်ဒီလိုအစဉ်ဟိုဟာတင်နှံဖြည့်တယ်ဆိုတော့အာထုံမှုတော့ပူထည့်ရတာ။တဖြည့်ပညာဝါဒတင်နှံလို့ပါလို့ဆိုလို့ရှိရင်ဟိုသံမှုပဲဖြည့်ပြီးအတွက်ပြအားကိုမကန်နိုင်တဲ့လူတင်နှံမဖြည့်ဖြစ်ဘူးပေါ့။ဘုသောညာလည်းပညာဝါဒဒါလ ీల တင်ယူတယ်ဆိုတဲ့ခါကြလို့ရှိရင်လည်းအများကြီးတာနေပြီနော်အာနာချက်ရှိနေပါသေးတယ်နော်။အားပြီးလို့ရှိရင်လည်းအခုကကျွန်တော်တို့ကဟိုဟာနည်းနည်းလေးတော့ပူအားဆိုင်လာတယ်။ဒါဆိုအရင်ကမူမှာတဖြည့်စီပဲထားတာ။အခုကကြတဲ့ခါကျတော့
ဟိုဟာထားမဲ့ကောင်းစီနေရာလေမိတ္တကဆိုလို့ရှိရင်ဒီမမေဆွေများကျွန်တော်တို့ဟိုအနိတိတွေခရင်ပြေဝိလေးကောင်းစင်ပါဆိုတာလေးကိုတတိယမှာပေါ့နော်မိတ္တကပြင်တာအဲ့ကောင်းစင်7ခုကိုကျွန်တော်ကမူထားလိုက်မူထားပြီးတော့မှပစ္စည်းတစ်ခုတည်းချင်းမူပြီးပြင်အဲနောက်တစ်ချက်ကြတော့သုဒ္ဓပကိဏ္ဍကတ္တကကောင်းစင်ကိုမူထားမှာမူထားပြီးတော့မှအခုတပစ္စည်းချင်းပစ္စနေတီမူပြီးပြင်နော်အဲ့တော့ဆိုလိုတာကတင်ချနှစ်ပြီးတင့်နဲ့နှစ်ကိုပြည့်စည်ခြင်းနဲ့ဆိုတာကဒီတစ်ကပစ္စည်းနဲ့ဟောရခဲ့တဲ့တရားတွေကိုပဲဒီမှာအမှုလုံးမှာဟောခဲ့တဲ့တရားတွေကိုမူပြန်ထားပြီးတော့မှဒီကနာပစ္စည်းတွေနဲ့သုံးနာပစ္စည်းနဲ့တွင်းရစင်ကိုဤဆိုတာအဲ့ဒါဒီပေါ့နာပစ္စည်းတွေနဲ့သုံးမှာအဲ့သုံးမှာဆိုတဲ့အခါကျတော့အရှိယမူတရားတွေကဓမ္မမိတ်ဆွေများရပြီးသားတရားတွေနော်အန္တတရားတွေဆိုတော့ပါဠိနဲ့ခါမဖောက်ချင်ဘူးသူအဲ့တရားကိုဒါထောက်ထားလိုက်နော်အရှိယကတနာတွေဆိုတာလည်းဥမာဆိုပါစို့ဟိုနေတ္တိယအတိအကတန်တိအထာဆိုလို့ရှိရင်လည်းပဲဓမ္မမိတ်ဆွေများအဲ့ဒါနိတ္တယနဲ့ဆိုင်နိတ္တယနဲ့နိတ္တယကိုရှေ့ရတယ်ပေါ့အဋ္ဌိကျရင်အဋ္ဌိကိုရှေ့ရတယ်အာဂတဆိုအာဂတရှေ့အဲ့ဒီတော့မှကျွန်တော်ပြောရင်အဲသွားပြောရင်တူတောင်းမြင်တယ်လို့ပါလို့သမိုက်ပြောရင်တူတောင်းမြင်တယ်လို့ပါလို့အဲ့ဒါကြောင့်မလို့အခုသင်္ချာနှစ်ရက်ပါဠိပုံတွေရတယ်လေဒီသာမန်ပါဠိပုံတွေကကျွန်တော်တို့တွက်ပြီးသားချက်ပြီးသားအဋ္ဌိလားလေးတွေသူတို့ကငွေတော့ပစ္စည်းနဲ့မနေချားတယ်ပေါ့အခုကတော့တရားကောင်းစဉ်နဲ့မနေချားတယ်အဲ့ဒါလေနော်လူတရားကိုဘုဒ္ဓကံလည်းလူလုံးမှာဟောခဲ့တဲ့တရားသမဘိဒုတိယပြင်မှာတော့ဟောခဲ့တဲ့တရားမူတရားနော်နောက်ကစနေရပြတရားလဲဆိုရင်တတိယပြင်သုတ္တပြင်မှာထားတဲ့တရားအဲအဲ့တော့ကျွန်တော်တို့ကပထမနဲ့သင်္ချာတိတ်ကပထမပြင်ဒုတိယပြင်နဲ့တတိယပြင်သုတ္တပြင်ပူတော်ပြီးပြီဆိုလို့ရှိရင်ဒီဟာသင်္ချာနှိမ့်တဲ့ပထမပြင်ဒုတိယပြင်ဆိုရဲအဲ့ဒါတွေကိုပဲပြောင်းပြန်ပြန်လဲပေါ်နေတာပဲနော်အဲ့ဒါဆိုလို့ရှိရင်ရှင်းဥသာမေတ္တကပကိဏ္ဍကတ္တနာတွေပေါ်မယ်တဲ့ပေါ်မယ်ဆိုရင်ဘာနဲ့ပြင်မလဲအနိတိတ္တဟာအင်းဒီဝေလေးကောင်းစဉ်မှာအနိတိတ္တဟာအင်းဒီဝေလေးကောင်းစဉ်ဒါဒီကိုပြန်နှိမ့်ဖို့ဆိုလို့ရှိရင်ဒီကောအချိန်ကပြန်ကြာသွားတယ်နော်အဲ့တော့လိုအပ်တယ်မဖြစ်လို့ရှိရင်တခြားတင်လေးဒီအပိုင်းလေးဒီကိုဟိုကအမှတ်တင်ဘလောက်မလို့ဆိုတာလေးတစ်ချက်လောက်အထတင်ချာတက်ကစလို့ပြရဘူးအမှတ်ကိုလုပ်ရှိထုတ်သွားဖို့နော်ဟောရအာနိတိကတော့ဒီအပိုင်းဒီအမှတ်စဉ်ဘလောက်ဒီပါအမှတ်စဉ်ဘလောက်ဒီပါအမျိုးတော့မပြောနိုင်ဘူးဒါဒီမှာကတော့ကျွန်တော်သိတာရဲ့ဆန်ကျင်တာတစ်ခါကြာလို့ရှိရင်အခုလည်းပဲအဲ့အချင်းယူရမယ်အတန်းကျွန်တော်ပြောတော့မယ်လို့ကြာနော်အဲ့ဒီကိုတင်ကြည့်တဲ့ခါကျလို့ရှိရင်တနေ့45မိနစ်လောက်ရက်ပြီးတော့ပြည့်ပြည့်ပေါ့စ်လုပ်ပြီးတော့ပြည့်ပြည့်ရေးလာပြီးကြာပါဒီမှာကျွန်တော်တို့ကတော့ဒီနေ့ပဲပြောမှပြည့်တဲ့ကိစ္စမဟုတ်ဘူးနော်ဟိုနားလိုက်လို့ရှိရင်ကျွန်တော်လည်းအအောင်ပြန်ပြတ်သွားမှာပေါ့နော် NDD ဒေဟာအင်ဂျင်ဝေးလေးကောင်းစင်ပါအဲ့ဆိုတာကအတိကုံလို့ရတဲ့တရားကိုမူထားတဲ့မူထားပြီးတော့မှခုနနာခေတုနဲ့မူကြီးတော့အဲ့အတိကုံလို့တဲ့မှာနာခေတုကဘယ်တိုင်မှာဝင်နှုတ်မလဲဒါလေးပဲနော်အဲ့ကအနမနာကဘယ်တိုင်မှဝင်နှုတ်မယ်ဒါလေးနော်အဲ့ကမိသွားနိတ္တယလူမျိုးလက်ထက်မှာမူထားအဲ့အဲ့ဒါကိုကျွန်တော်တို့ကအဋ္ဌိပစ္စည်းမှာလည်းဟိုအဋ္ဌိပစ္စည်းကိုမူထားလိုက်တာနဲ့အဋ္ဌိကုံကိုမူထားတယ်ဒီလိုလေအဋ္ဌိကနေပြီးတော့အဲ့ဒီမှာလည်းနာခေတုနှုတ်ပြီးနာအာရမနာနှုတ်ပြီးနော်ဒါမဲ့ဒီမှာကကြတော့ခေါင်းစဉ်လေးနဲ့ဖြစ်သွားတယ်နော်အဲ့နိတ္တယလူဒါလည်းထားခဲ့ပြီအာပုဒိတဟာတိအဲ့ဒီကတော့အာဒီတသက်ထိုင်ထားမှာပေါ့အာပုဒိတသက်ထိုင်ထားမှာပေါ့နော်အဲ့တော့အာဒီတခါတိအနေနဲ့ထားခဲ့နော်ဒီပြီကိုတန်လိုက်တာနဲ့အာဒီတခါတိပဲအာဒီတခါတိပဲနော်အာဒီတခါတိဒါကဝိသဒိတခါတိဆိုတာနိတ္တယနဲ့တွဲထားလိုက်တာနော်နိတ္တယနဲ့ဆိုတဲ့ဉာဏ်ဟာယုတ်ပါအဲ့တော့ကျွန်တော်ကဒီတရားလေးရှိနေတယ်ဒီတရားလေးကိုနှုတ်ခဲ့ပြုခဲ့လို့ရှိရင်တဘာကနှုတ်ပြကြရှိရင်ရတ္တလောက်လေးနဲ့နှုတ်ပြမယ်တဘာကနှုတ်ပြကြမရှိတဲ့အာမေနဲ့ကျွန်တော်တို့သင်မဲ့မူလကိုသင်ရဆိုတဲ့အဲ့ဒါဒါဒီဒီတရားကဓမ္မမြတ်ရှင်များဒီကောင်းစဉ်17ချက်ကအနိဒီပေဟအင်းပင်ဝိလေးကောင်းစဉ်ကဆက်လို့ပြစ်တာ။ဒါဒီမှာဒီရှင်တစ်ချက်တော့မင်းလို့ရသေးတယ်ပစ္စည်းတွေခေါ်မှလည်းဒီဒီနိဟအင်းဝိအအဝိနော်အဲ့ပစ္စည်းတွေမှာအဲ့အဲ့ဒါဒီနိဟအင်းဝိကအဝိကိုကရဏာဖွဲ့တယ်နော်ကရဏာဖွဲ့ထားတာကရဏာဖွဲ့ထားတော့လူနည်းကပါလဲဆိုရင်ဒီကောင်းစဉ်နော်အခုကောင်းစဉ်ကိုမူထားပြီးတော့အဲ့နာပစ္စည်းတွေနဲ့တွန်းအဲ့ဒါလေးပဲနော်အဲ့ဒါအစ်စ်ဘုံမျိုးကိုစတောင်းပေါ့နော်ဒီတရားကတော့ဟိုတခါကြလို့ရှိရင်ဆောင်းလဲပြုတ်လဲတဲ့စကားကလေးကတော့ဒီစရာလေးတစ်ခုတည်းနဲ့ဆောင်းနေတာပေါ့နော်ဘုံကဒါမဲ့ဒီမှာတင်ဒီမှာမြင့်တင်များဒီစရာလေးနဲ့တင်ထောက်တင်လို့ရှိရင်တကယ်လို့နိုင်လေးလောက်နဲ့ပဲတင်ရတယ်ဆိုလို့ရှိရင်တော့လေဒီဒီနိုင်လေးခဏခဏဖက်နေဖက်နေမလဲနိုင်ဘူးမလဲနိုင်တော့ဒီစရာနဲ့ထောက်တင်တင်ရမှာပေါ့နော်ဒီစရာမျိုးလို့ဟုတ်ရင်တော့ဓမ္မတစ်ခုတင်နိုင်လို့လက်ထာလို့ထားရလို့ရှိမှုပါတယ်ကျွန်တော်ဒီဇာနဲ့မတင်ပါဘူးအခုကဗာမေတ္တကပြင်ကဆက်တစ်ချက်အနိဒီပိဟဝိဝိလေးကောင်းခြင်းတယ်မြတ်စွာဘုရားရှင်ကအဲ့ဒီမှာဒီသနတူကြီးကိုခေါ်တော်မူတဲ့အခါနိဗ္ဗေသင်္တိနေရာမှာနိဗ္ဗေတော်မူရဲ့နိဗ္ဗေသင်္တိနေရာနိဗ္ဗေဘာမေရှင်ဘောဒါဆရာတော်ကြီးနဲ့ချော့ပြောတာကျွန်တော်လည်းချော့ပြောတာလေဟာနိဗ္ဗေတာလေဆိုအရှိယပစ္စည်းနဲ့
နာနဲ့တွန်းတယ်နာနာကြီးချင်းတွန်းတယ်တွန်းဆိုအရာမင်းနာပဲကြီးတယ်နော်အခုကျွန်တော်တို့အဲ့ဆိုတဲ့အဲဟိုအစ်စ်ကိုထားပြီးတော့တပည့်ကြီးချင်းတွန်းပါပဲအဲ့ဒါတကယ်တမ်းကျရင်နီးပြီးပြီတင်နေတင်ခဲ့ပြီနော်အဲ့ကနီးပြပစ္စည်းနေလဲဆိုလို့ရှိရင်တင်နေတင်ခဲ့ပြီပြီနော်တင်နေတင်ခဲ့ပြီပြီပြောလဲဆွနေတော့ဆွနေခဲ့ပြီတိပိသားလေးအဲ့ကတိကတလေးတွေကြာလို့ရှိရင်တော့ကျွန်တော်ကအစ်စ်မလူချင်းနေလူပြီးတဲ့ကတည်းကလက်ထဲမှာပါရှိလေမကံမဆိုလက်ထဲမှာကံမလေးမျိုးသားဟုတ်ပြကနားခေပြုနေရှင်အဲနားခေပြုရှင်အဲကမလေးမျိုးကဘာမှမဟုတ်ဘူးလားရှင်ပုံရနှုတ်ပဲပုံရနှုတ်တဲ့ပြီးအချိန်မှာကမလေးမျိုးရတယ်ကဲအစ်သူပါဆိုတော့နာကမလေးမျိုးလက်ထဲကန်ထားတယ်ကမလေးမျိုးကန်ထားပြီးတော့မှနာတခတတမူပြီးတယ်ဟောအဲ့တော့တခတတကမလို့ပြီးတော့ကျွန်တော်ကမမရတယ်ဆိုရင်သင်ချပြီးဖုတ်ပြီးလိုက်ညာပြီးရတယ်နော်မရှိဘူးဘာနည်းပေးပုံကအသိပစ္စည်းကခေါ်တော်မူပြီးတော့အသိပစ္စည်းကဇက်တိုက်ကြီးပဲကျွန်တော်ကြီးနဲ့ကျတော်လေးစီစဉ်ပေးတာလေတက်တိုက်လေးပဲเนาะဂရဏနာကိုခေါ်တော့မူပါလေသူ့ခေါ်တော့မူရနိုင်ရှေးဦးခေါ်ရှေးဦးစွာခေါ်တော့မူတော့အတိပစီရဲ့ဒုက္ခဒီဒုတိယပထမအချက်ဒီဂရဏနဲ့ပင်တာတဲ့အဲသူကတော့ငကိုတရားကိုအတိယဥက္ကဋ္ဌလေအတိယဥက္ကဋ္ဌလေဒီနှစ်ပစီပဲတို့ရတဲ့တရားလေအတိကုန်တို့တော့ခုနအတိရဲ့အတိမူအတိမူဒုက္ခတွေအတိမူဒုက္ခတွေမူနော်တဘာကဇေယအတိုင်းစာမျက်နှာ65နဲ့90ဆိုတာခုနအတိပစီကိုမူထားပြီးတော့စနစ်ဒီနဲ့တွန်းတာ။အဲ့ဒါအဲ့နေရာကိုပြောတာနော်။ဟောခေတုလို့လို့ရှိရင်ခေတုပစ္စည်းတာလျှော့ပြီးသင်္ချာတေတတာတဲ့။အဲ့ဒါလည်းဒီမှာသိပါလိမ့်မယ်။အဲ့တော့အဋ္ဌိကုမျိုးလက်ထဲကံတာခေတုလို့ရင်ဘယ်တိုင်ကနှုတ်မင်း။သာသတတိုင်ကံမှာနှုတ်မှာပေါ့။သာသတတိုင်ကံနှုတ်တော့လို့ပဲသင်္ချာကခေတုပစ္စည်းမှတပါလုံးဆုံးတော့သာသတပစ္စည်း။အဲ့ဆိုရင်အဋ္ဌိကုမျိုးအစဉ်တိုင်းပြန်ပြော။အရမဏတိုင်အရမဏတိုင်မှာအာဟုသာသတတိုင်မှာခေတုပစ္စည်းမှတပါလုံးဆုံးတော့သာသတတတိနော်ဒါကအញ្ញံအញ្ញံပြုတ်တတူရအောင်ပုရိယအပြရမယ်ပစ္စာအပြရမယ်ကံမရဘူးဟာအင်ရမယ်မေတ္တကသုံးမျိုးရမယ်အဲ့ဒါဆိုလို့ရှိရင်ခေတုနဲ့အဲ့အဋ္ဌိကုမျိုးတွေကနေပြီးတော့ခေတုနှုတ်လိုက်တာနော်အာရမဏတိုင်မှာနှုတ်နေတယ်အာရမဏတိုင်မှာနှုတ်လို့ဆိုတော့အာပုတွေပြသွားပြီးတော့အာရမဏမှာကအာပုတွေလို့ရှိတယ်အာရမဏတိုင်ကအဋ္ဌိတရားကအဲ့ဒါကိုအာရမဏတရားကြီးနဲ့နှုတ်ချလိုက်တယ်နှုတ်မဲ့အမှန်ပါနော်အဲ့ဒါဆိုလို့ရှိရင်နှုတ်မဲ့တရားမူထားတဲ့တရားနည်းနည်းလေးနှုတ်လိုက်တဲ့တရားဒါကြီးဒါပေမဲ့တရားတိုင်ပြတ်သွားတယ်ဘယ်လိုလဲရှိတော့ဦးကျွန်တော်ဥစဉ်ပြီးတာပေါ့နော်အာရမဏတိုင်မရှိတော့ဘူးကျန်တဲ့တိုင်တွေရှိတယ်ဒါပေမဲ့အဲ့ဒီအာရမဏကသူကအာရမဏတိုင်မှာအတိအသင်္ချာကိုချက်မဟုတ်ဘူးနော်သင်္ချာကိုချက်မဟုတ်ဘူးအာရမဏတိုင်မှာသူကဘာလို့ရှိတယ်ကျွန်တော်အာရမဏတိုင်မှာအတိအအာပုတွေပဲရှိတယ်အာရမဏတိုင်မှာမရတော့ဘူးရှင်အာပုတွေမရတော့ဘူးနော်အဲတဟသတတိုင်ရတယ်ဒါပေမဲ့တဟသတတိုင်ရအနန္တအတိအအနန္တတတူမရဘူးပုရေရတယ်ပစ္စာရတယ်ကံရဟုခအင်ရတယ်မိတ္တကတွေရတယ်အဲဒါဇာတိရတရတယ်နော်အဲဒီဇာတိရရသူဆိုတာအဲ့တင်ချောဓမ္မမိတ်ဆွေများဘယ်လိုဖတ်ကမလဲဆိုတော့အာရမဏမရဘူးအာဟုဖြစ်သွားပြီဆိုတော့တမသတ္တတိချာကိုချက်ကိုပြေးလိုက်အဲတင်ချာကိုချက်ပြေးလိုက်ပြီးတော့အဲသဟာတာဆရပြီသင်္ခုပတ္တူတန်ရအတိယဥက္ကတမရဘူးမရဘူးအဲနောက်တစ်ခါအဲပုရိရပြီပုရိရပြီဆိုတော့သဟာတာတွေကိုပုရိထည့်လိုက်သဟာတာတွေကိုပုရိထည့်လို့ရှိရင်အဲ့မှာဗျာကုဗျာအကုဟာသဟာတာတွေမှာမရှိဘူးအဲ့တိချာရှိတဲ့ကောင်အဲ့မှာဒီနှစ်ချက်တို့ပြီးသူရင်17ချက်နော်17ချက်အဲ့17ချက်ကိုတော့ကပိစ္ဆာသဒ္ဒတတ်တဲ့ပိစ္ဆာသဒ္ဒကတော့တထသဒ္ဒတဲ့မှာရှိနေတယ်ကုပြာအကုပြာပြာပြာအခုနေပိစ္ဆာပြီပြီအော်ကံသာအဲ့ကံမရဘူးဟာအင်ရပြာပြာရှိပြီသားအဲသာဘုဒ္ဓမေတ္တကထက်သာဘုဒ္ဓမေတ္တကထက်လို့ချင်းကုပြာကုအခုပြာအခုကအတွေ့ဝင်သူ့ငါတို့ကြောင့်မို့သင်္ချာ73ချက်ပြီပါနော်ဟောကပုနေပိစ္ဆာဟာပိစ္ဆာအင်ရမယ်ရတယ်ဆိုရင်လည်းအဲ့တိချာတထသဒ္ဒတဲ့ရှိပြီသားသူတော့သင်္ချာ73ချက်ပေါ့နော်အာနာနှုတ်ပြပြီးပြီးတော့ဒီပတိအနန္တရာစတိနှုတ်လို့ရှင်တဲ့ဒီတိုင်းလေဒီပတိကကြတော့အာရမဏတိုင်မှာလည်းနှုတ်ပြရမယ်ဒီပတိကအာရမဏတိုင်မှာအာဓိဆိုရှိတယ်နောက်တစ်ခါငယ်အဋ္ဌိအာပုဆိုရှိတယ်အဲ့တော့ဒါလေးနှုတ်မှလည်းဆိုရင်အာပုတိမှတပါအဲဒါကိုအာရမဏပုတ္တတပစ္စည်းနော်နောက်တစ်ခါဒီပတိကသထတတိုင်မှာလည်းရှိတယ်သထတိမှတပါလုံးပုံတော့သထတတပစ္စည်းတဲ့နဲ့တိုင်အကုန်ရအကျဉ်တင်ချတည်တတ်သူရတယ်နော်အင်္ဂါဉာဏ်သားကတော့ပုံရနေနှုတ်တာဉာဏ်ရပုံရနေနှုတ်ပြီးကျတော့အတိပုံပုံရရင်ဒီပါတော့ဘူးပါနော်သာသာတာအညာမညာနိတရားကိုနှုတ်ရင်တတ်တာလေသာသာတာအညာမညာနှုတ်ရင်တတ်တာလေကတော့သာသာတာနှုတ်မယ်သာသာတာနှုတ်မယ်ဆိုရင်ဒီမှာမြင့်ရှင်များဘယ်တိုင်ရဆက်ရမလဲအာရမဏတိုင်ဆက်အာရမဏတိုင်မှာအာပုနော်သာသာပုကမရတော့သာပုဒီမေတ္တာလည်းမရတော့ဘူးနော်တင်မလွားနေတော့နော်ဟောအန္တရာတိုင်ရအာပုနောက်ကသာသာတူမြရတော့အန်တူမြရတော့ပတတူမြရတော့အဲမမစ်စီမြကျွန်တော်ကသဘင်းမှာတော့
ဟိုဘာခစရာလေးပြထားတယ်လေအဝါလေးအဲ့အဝါလေးကိုမျက်စိထဲမှာမြင်နေကိစ္စပြီကျွန်တော်တို့ကတော့ဟိုအပွင့်လေးဆုံးပြောလို့ရှိရင်၃ဘတ်လောက်တည်လို့ရှိရင်အဲ့အဝါလေးကိုအလွတ်ရနိုင်ပြီစားထားအဲ့တော့အတဏ္ဍတိုင်မြင်ရဘူးအခုကျွန်တော်ပြောမှာကတဖနာတဖသတ္တနော်နာတဖသတ္တကိုကျွန်တော်ပြောပါမယ်နော်နာတဖသတ္တဆိုလို့ရှိရင်အရမဏတိုင်မှာအာပူရတယ်တဖသတ္တတိုင်မြင်ရဘူးအဲ့တော့အာပူရဲ့သင်္ချာကရုပ်ရှင်မှာနေတဲ့သင်္ချာပြပြပြကုပြအခုအဲ့ဒါရထားပြီနော်အဲ့ကတဟတတတိုင်မြင်ရဘူးအငန်တုပတတုမြင်ရဘူးပုရိယပုရိယလို့ဒီကသင်္ချာပဲပြပြပြကုပြအခုနော်နောက်ကပစ္စာရမယ်ပစ္စာရမခင်သင်္ချာနဲ့ချက်တူပြီးကုပြအခုပြပြပြသူကအခုကကနအနအပူလို့ဒီကုသတဲ့ဆက်ရှင်ကြမို့ဒီချာနှစ်ချက်တူပြီနော်ဒီချာနှစ်ချက်တူပြီအဲနောက်တစ်ခါပုတိပစ္ဆာရမယ်ကံမရဘူးအာအိမ်ရမယ်ဗျာဗျာသင်္ချာမတူဘူးသာပုတိမိတ္တကမရတော့ဘူးပစ္ဆာဟာပစ္ဆာအိမ်ရမယ်ဆိုသင်္ချာတက်တတ်ပြီနော်အဲ့ဒါလေးတွေကမမကြီးကတင်ဆိုင်တင်ဆိုင်နဲ့ကိုယ်ပိုင်ပစ္စည်းဖြစ်တာပေါ့နော်ကျွန်တော်တို့ကတော့ကျွန်တော်ပြောပြချင်တယ်ကအဲဒီခါကြောင့်ချင်းကျွန်တော်တခါပြောမှုကြည့်ပြီးဟိုအဆက်เสียแต่ปลอมเต็มอ่ะวินอ่ะเป็นแบบมันตะโกเนาะอาจารย์รู้สึกจะต้องเป็นเนี่ยฉันทําไปแล้วจ้ะฉันทําไปแล้วတော့มาทุกหมดจันทร์มาไอ้หนูนี้ฤทธิ์ได้ရှိတယ်เนาะยัดเสร็จတယ်မဟုတ်เนาะอาจารย์ตัดของที่ตัวก็ว่ายัดเสร็จတော့ဘောเนาะเนี่ยตาနှုတ်มั้ยนันทระနှုတ်ကอติอวิกตะมา तू ก็อติอวิกตะก็ तू ก็นันทระตายนะတော်လည်းကံတိုင်ကို तू ကဘာမှမသိဘူးမသိတဲ့တဲ့ကြောင့်မို့သူ့လူကတဘာကမရှိဘူးမရှိတဲ့တဲ့ကြောင့်မို့လို့ तू ကသူ့သားနှုတ်ပုံကမှုနဲ့တည်ရတာပဲရနော်ဟောအမအညမအညမညကိုကျွန်တော်ပြောရမှာအညမညနှုတ်အညမညနှုတ်လို့ဆိုရင် तू ကအညမညကအာရမဏတိုင်မှာရှိတဲ့တရားကိုဘာမှသမနှုတ်အဲ့တော့ဘာရထားလဲဆိုတော့အာဟုအာဟုဆိုရင်ရှေ့ရပြပြပြကုပြအကုအဲ့ကတခါတတတိုင်မှာအညမညနှုတ်တခါတတတိုင်မှာအညမညနှုတ်လို့ဆိုရင်ပန်ပြ၅ချက်ပန်ပြား၅ချက်ဆိုရင်ခုန830ချက်နဲ့ပြန်ပေါင်းပါအောင်အခုလည်းအဲ့တမ်းပဲပြပြပြကုပြပြပြကုညာအခုနော်အဲ့တော့ဒီမှာကပန်ပြားတွေရှိနေပြီတာလေသာသာတရားအညာမညာနှုတ်တော်လဲပန်ပြားပန်ပြားတွေကညာကုပြားအခုပြားပြပြကုပြားပြအခုပြပြအဲ့တားတားနဲ့ပြပြတစ်ချက်ပဲတူတယ်နော်ကုပြားအခုပြားကပစ္စသာတာကရမယ်ကုပြားအခုပြားပစ္စသာတာကရအဲ့ဒါအဲ့၅ချက်ကနှစ်ချက်ပေါင်းရင်ခုနှစ်ချက်နော်အဲ့ကတာပုတ္တမိတ္တကမရဘူးနာအညာမညာကင်။ဒါကကြော်ရမယ်ပစ္စဟာပစ္စအင်ပစ္စဟာပစ္စအင်ရလို့ရှိရင်ဒီနာအညာမညာကင်မရှိတယ်နော်။ဒါကတမလို့သင်္ချာခုနှစ်ချက်။အဲ့ကနေတ္တိယနှုတ်လို့ရှိရင်လည်းသူနည်းတိုင်းပါလို့။နေတ္တိယနှုတ်လို့ရှိရင်အာရမဏတိုင်မှာကအာပုဒုတရားနေရောဝဋ္ဌာလေးနှုတ်ပြရ။အာပုဒေတာနေဝဋ္ဌာလေးနှုတ်ပြရနော်။အဲ့ကတဟတတတိုင်ပြည့်မင်းပုရိဇာတော်ပြည့်မင်း။အဲ့တော့ဓမ္မမကြီးများကအရှိယအဘုဒ္ဓမှာဝဋ်ထံလို့လို့ရှိရင်ပြာပြာပြာကုပြာအကုနော်ဒီပါပြက်ပြီလေတဟတတတိုင်ပြက်ပြီအနန္တပကတုကငကိုရီယာမြရတာပုဒ္ဓတတတိုင်ပြက်ပြီသစ္စာတတတိုင်ရမယ်ဒါတော့သစ္စာတတရလို့ရှိရင်ခုနကငယ်အနန္တမှာရတဲ့သင်္ချာနဲ့ပေါင်းလို့ရှိရင်သင်္ချာ၅ချက်ညာ၅ချက်အဲအဲ့ဒါပုဒ္ဓပစ္စာပြီးတော့ကံမရဘူးဟာအင်ကသင်္ချာမတူသစ္စာဟာပစ္စာအင်ရလို့ရှိရင်သင်္ချာတက်တတ်တယ်နော်ဒါဒီရင်အပုဒိသာတိမောဟပုဒိသာတိမောဟကတော့ပုဒိသာတတန်ကဓမ္မပဲရှိမျိုးအာရမဏတိုင်မှာအပုနှုတ်မယ်တခါသာတတန်ကသင်္ချာနဝရနော်ဇန်နဝရတာတယ်တခါသာတတန်ကြံနေတာဟုတ်ကာသကသင်္ချာနဝရတာလေဒါကနေပုဒိသာတတန်ပြုတ်မယ်ပစ္စာရမယ်ပစ္စာတခါသာတတန်မှာရှိတယ်ဟာနေဟာအင်္ဂလည်းတခါသာတတန်မှာရှိတယ်အပြုရှင်ဟိုဘကဟိုပစ္စာဟာပစ္စာအင်္ဂလည်းပဲတခါသာတတန်မှာရှိတယ်အဲ့တော့တခါသာတတနော်တံတုဒ္ဒတံတုဒ္ဒကကအညာမညာနှုတ်လို့ပဲနော်တံတုဒ္ဒကအာရမဏတိုင်မှာအာပုကဘာမှမသိမိခိုက်ပင်နေရနော်တံတုဒ္ဒကတခါဆိုတတ်တယ်ငယ်နေတဲ့တိုင်တွေကိုနှုတ်တာနော်တိုင်တွေကိုနှုတ်တော့ဒီမှာအဲ့မှာပံပြာ၅ချက်ရတာပံပြာ၅ချက်ကိုခုနကပံပြာ၅ချက်ကိုခုနကဗျာဗျာဗျာကုဗျာအကုနဲ့ပေါင်းအဲအခုအစား၂ချက်တူပဲနော်အဲ့တော့ဗျာဗျာကပံပြာ၅ချက်ထဲမှာပါပြီဒါပံပြာ၅ပံပြာ၅ချက်ကပုစုပမဗျာဆိုင်ရတာနော်ဒါကယာကုယာအကုယာကုယာအကုအဗျာကုဗျာအကုဆိုလို့ရှိရင်သူကအစ်စ်ပေါ်ပါပြီနော်ဟိုကပံပြာဆိုတာကုဗျာအကုပြန်နော်ယာကုဗျာအကုဆိုတစ်တူပါပြီအာပိစ္ဆသတ္တဝင်တော့ပံပြာ၅ချက်တင်ရှိနော်အာပိစ္ဆဟာပိစ္ဆရင်ရုပ်ခါရုပ်အင်ကတော့ပြာပြာတော့ဘာမှသုံးမရပါဘူးနော်အာပိစ္ဆဟာပိစ္ဆအင်ကတော့ဟိုပံပြာ၅ချက်တင်ရှိနော်အာဒါလို့ရှိရင်တန်ပြုတ်ကြည့်လေရပြီဝိပုတ်ပိစ္ဆဝိပုတ်ပိစ္ဆဆိုလို့ရှိရင်အာရမဏတိုင်မှာကအ
အနာတိုင်မှာကအတိယောက်ကကအပုဝိပယုတ်တကဝဋ္ဌအဲဒါဆိုရင်ဝဋ္ဌမတပါအရမဏပုတိပတပစ္စည်းတင်ချာတင်းနိနော်တင်ချာတင်းနိရတယ်နောက်ကဟိုဟာအရမဏနောက်ခုကဝိပယုတ်တကအရမဏတင်းသာသတတိုင်မှာဆုံးလို့ရှိရင်ရုပ်ကိုနှုတ်လိုက်တဲ့ကြောင့်မလို့နာချင်းချင်းဆိုတာဒီကြံနောက်ကုကုအကုအကုပြပြအခုကဒုတိယအချက်ကရုပ်ရုပ်ချင်းကျေးဇူးပြုတာဒီကြံနော်အဲ့ဒါလည်းပြပြအဲ့နဲ့ရုပ်ကျင်နဲ့ကြားပြနော်နန္ဒာကျင်ဆိုတာမဟုတ်ဘူးပေါ့နော်အဲငယ်ဘုဘုချင်းကျင်ကျင်လည်းဘုရားရုပ်ကြီးပေါ့ပါတယ်ကိုကျင်ကျင်နေတာကိုဝိပုဒ္ဓကမနှုတ်နိုင်တဲ့ကြောင့်မို့ကြံနော်အဲနောက်တစ်ခုကဝိပုဒ္ဓဆိုရင်ပုရိသ္သမရတော့ပုရိသ္သမရတော့မိတ္တကတွေရတယ်နော်အဲ့တော့ရှေ့ကဟိုအရဏတိုင်မှာရတာ ਨੇ နောက်တစ်ခုကငယ်ရုပ်ခရုပ်အိမ်ရဲ့နောက်တစ်ခုကဒီသဟတတံတိုင်မှာနှုတ်ကြရပေါင်းလို့ရှိရင်ပြင်စားရအဲ့ဒါပဲကြံနော်အဲ့ဒါဆိုရင်ဘုရားတင်လို့တရားတော်ကိုပုံကနေနှုတ်နော်သူကအနန္တရတန်ကြီးမှာရှိတာလေပုံကနေနှုတ်တာဆိုတော့အဲ့ဒါလေးပြီးသွားတော့နော်ဘလုံးတုံတော့အတိအတိကိုမျိုးတို့ဒီဘလုံးတုံတော့အတိကိုမျိုးဥပ္ပယတို့ဒီအတိအကတပစ္စည်းတာတည်း၍ကိတုစသောပစ္စည်းတို့မတက်တော့ကြောင့်ကိတုစသောပစ္စည်းတို့တုံးရစီကိုဤတုံးရစီကိုကြောင့်ကိတုကနာစီစီနှုတ်တာကိုကိတုကနာဝင်ထုတ်ပြန်ပဲနှုတ်တယ်ဆိုတာဓမ္မပဲမှုနှုတ်တာလေကေတုကတခါတသာတိုင်နေဝင်ထုတ်တာအဲ့တော့ကြံတဲ့တိုင်နဲ့ကိုးတိုင်မှာကြံတဲ့ရှစ်တိုင်ကိုတုဒတုတ်တဲ့တုဒတေချာတိုင်ဆိုပြီးသူရတုဒတင်တာကြံဒါပေမဲ့ဒီမှာအတူပဲဆုခံပါနော်ဘုန်းနဲ့လုံးတုံတော့အရမဏပုဒိသတာပစ္စည်းအရမဏပုဒိသတာပစ္စည်းအဝဝုတ္တပုဒိသတာပစ္စည်းပုဒ္ဒသတာပစ္စည်းအဲ့လိုမျိုးဆိုမယ်ဟောတခါတသာတိုင်မှာတော့ဖြစ်ပစ္စည်းမှတို့ပါလုံးတုံတော့တခါတတာတတိပစ္စည်းတသာတတိပစ္စည်းတွေရပါနော်အဲ့ဒီလိုအတ္တိယောက်တနှစ်ပစ္စည်းတရားယူကျင်းသောနှစ်ပစ္စည်းနဲ့သင်္ကြန်ကိုမူလီသွားပါလိမ့်မယ်။မူလီသွတ်တဲ့အခါမှာအနုလောမပစ္စည်းနဲ့မေတ္တကကရဏဇီယားမှာရေးထားတဲ့အတိုင်းညာစွာပစ္စည်းများကလည်းအားလုံးကိုမူလီသွတ်ကပါမယ်။ကိတုစတိတို့ကိုသင်္ချာတိရတရပါမယ်။ထို့ကြောင့်ဥစ္စပယတို့ကိုအနုလောမပစ္စည်းနဲ့အတ္တိယောက်တနှစ်နာခေတုယတတနာခေတုယတိရတနာရမဏတိရတနာဒီတိရတတနာအနန္တရတိရတနာသမန္တရတိရတနာသဟတတိတတအခုနောက်အကုန်လုံးသက်သာပြီနော်။အញ្ញံဝိတ္တနာနိတိတ္တအနာဥပနိတိတိရတနာဥပနိတိတိရတဆိုတာကသဟဇာတတိချဝနာဥပနိတိကနာဥပနိတိတိရတဆိုတော့နောက်သူကတရားတွေအများကြီးကျန်တရားတွေအများကြီးကျန်အရမဏတိုင်ကိုသူအရမဏတိုင်မှာသူကအာဒီသူကအာပုတိနေကနှုတ်ပေးတယ်အာပုတိနေကနှုတ်ပေးတယ်အော်သဟဇာတတိုင်ကိုသူကမနှုတ်ပေးဘူးသဟဇာတတိုင်ကိုမနှုတ်ပေးဘူးသဘောတူတာမရှိတဲ့အကြောင်းမို့အဲ့တော့သဟဇာတတိချကိုကျက်ရအော်သဟတင်တာကိုကျက်ရမယ်ဒါကပကတူကနောက်ပိုင်းကြသူရမရဘူးတူတာလည်းမရှိဘူးเนาะအခုကကြတော့အဲ့တိုင်တိုင်ပဲကျန်တဲ့ကျန်တဲ့ရှိပစ္စည်းရရှိတယ်เนาะအဲ့တော့ပကတူကသေတာတရားเนาะနာပုတိတာတွေနာပုတိတာကကြတော့နာပုတိတာတာသူကအာရမဏတိုင်ကြည်တယ်ပုတိတာတာတိုင်ပြတ်တယ်တာပုတိမိတ္တကပြတ်တယ်အဲအဲ့ဒါကြောင့်အဲ့တင်ချာကိုကျက်ပဲရမယ်เนาะနာပိတာတာတိတရားတွေအများကြီးရမယ်နာတန်ကျုတ်တိနာဝိကျုတ်တိเนาะအဲ့ဒါဆိုလို့ရှိရင်အဒီအလီရတော့လောက်လောက်ပြရပြီနော်ဟိုမမသင်တာလဲကိမောကျင့်ဖို့လဲခြံလာပြရတယ်နော်ကျေးဇူးပြုပြရတယ်ဟာဒုတိယလေးမျိုးဒုတိယလေးမျိုးဒုတိယကောင်းကျင်ကဒုတိယလေးမျိုးဒုတိယလေးမျိုးဆိုလို့ရှိရင်ကျွန်တော်တို့လက်ထက်မှာဒုတိယလေးမျိုးကိုဒုတိယလေးလေးတိုင်ကင်ထားတာပေါ့နော်ဒီတိုင်ကဒုတိယဘာမှာလဲအာရမဏတိုင်မှာရှိတယ်တဟတတတိုင်မှာရှိတယ်ပုရိသတတိုင်မှာရှိတယ်တဟဘုဒ္ဓကရှိတယ်အဲတာဘုဒ္ဓမြို့တိကဘာပေါင်းမှသင်္ချာ73ချက်နော်အဲလေးကင်ထားတယ်ဒုတိယလေးမျိုးကိုပေါင်းလိုက်လို့ရှိရင်သင်္ချာတိတတရတယ်ကေတုအရဏသတိနှုတ်ချင်းသောတိချာတိရတရတယ်။ဟောကေတုကဘာပဲတိုင်မှာနှုတ်မယ်တဟတတတိုင်မှာနည်းနည်းလေးကေတုပစ္စည်းမှတပါလုံးစုံသောတဟတတနိတိယပစ္စည်းပြောပါမယ်။ဟော။အခုအရဏတိုင်မှာနှုတ်မယ်အရမဏတိုင်မှာကအရမဏတိုင်မှာနှုတ်လို့ရှိရင်တော့သူကပျောက်သွားတယ်။အရမဏတိုင်ပြတ်သွားတယ်။အရမဏတိုင်ပြတ်သွားလဲအဲ့တင်ချာပုရိသပုရိသတမှာပြန်ကြတာ။ဟော။နိတိယကနိတိယနှုတ်ပြီးလို့ရှိရင်ပုရိသတတိုင်ပြီးပြည့်။ဟော။အဲ့တော့တင်ချာအရမဏတိုင်ပြည့်နေတယ်။ဟောသူအရမဏတပဲအရမဏတိုင်ပြီးဆိုင်အရမဏတိုင်တဲ့ဘုဒ္ဓတိုင်ကိုသာမန်နော်အရမဏမျိုးရှိနော်အဲဒါသဟဇတာနှုတ်လို့ရှိရင်တော့သဟဇတာပြုတ်ပြီးရဲ့သဟဇတာပြုတ်ပြီးဒီသဟပုရိမေတ္တကလည်းမရတော့ဘူးရဲ့ဝိထာဝုပုတာကျန်ရင်ပေါင်းလို့ရှိရင်သင်္ချာတည်နေရမယ်နော်သဟဇတာနှုတ်လို့ရှိရင်ဟောအပြင်သူကဒီမှာအကျဲကြီးမပြောတော့ပါဘူးနော်ကျွန်တော်တော့ဒီကနေတော့အစီအစဉ်ပြောတယ်နော်ဟောကေတုနှုတ်မယ်ကေတုနှုတ်မယ်ဆိုလို့ရှိရင်နေတ္တယလူကနေတ္တယကသဟဇတာတိုင်မှာရှိတယ်အဲ့တော့အဲ့တဟဇာတဟကြီးနေနေရှိတယ်တဟကြီးနေနေတော့ကေတုပစ္စည်းမှတပါအလုံးစုံတော့တဟဇာတနိတိယပစ္စည်း။ဟောကျန်တဲ့နိတိယကကျန်တဲ့နိတိယကအာရမဏတိုင်မှာကဝဋ်ထာရမယ်။ပုရိသတတိုင်မှာကဝုပ္ပုရမယ်။သာဘုဒ္ဓစေကရ။နော်အဲ့
အဲ့တော့သဟသတ္တမှာလည်းသင်္ချာ၉ချက်နော်အာရမဏတိုင်နဲ့နိတိယနဲ့ကသူကသဟအာရမဏတိုင်မှာပဲဆုံးအာရမဏနဲ့နိတိယနဲ့အာရမဏတိုင်မှာပဲဆုံးအာရမဏကတရားဘုန်းတော်မူဘုရားကဘုန်းတော်မူသူကမြင်လည်းကြောင့်ပြည့်ကျင့်လို့ရှိရင်ခေါင်းဆောင်ယူနှုတ်လိုက်မှတော့အိုက်တန်တောက်တာပေါ့နော်ခေါင်းဆောင်ယူနှုတ်မှတော့အိုက်တန်ပြောအာရမဏတိုင်ပြောက်အာရမဏတိုင်ပြောက်လည်းအိုက်တန်ချာပဲရရမယ်ဆိုလို့ရှိရင်ပြည့်ပြည့်စုံစုံတိုင်သာသနာတိုင်ရတယ်သာသနာတိုင်ရတယ်အဲတောင်းတဲ့ရုပ်သာတိုင်ရတယ်သာဘုရားတိုင်ရတယ်တင်ချာတိတာတာရတယ်နော်ဟောဣပတိဣပတိကကြတော့အာရမဏတိုင်ပါလေအဲစုံလို့ရတယ်သာသနာတိုင်လည်းစုံလို့ရတယ်ဒီသာသနာအာရမဏတိုင်ကကြတော့အာဒီနဲ့အာဒီနဲ့အာနိတ္တိယကဝိထပြီးတော့ဝိထပြီးဒီမှာသူကလုံးလုံးတော့ဝိထသမဏပစ္စည်းနော်ဟောသာသနာတိုင်မှာကြတော့သာသနာပစ္စည်းကသူကလုံးလုံးတော့သာသနာပစ္စည်းအဲ့ဒါပြန်ကြရပြီနော်ဒါကိုကြက်ဒီတော့ပြန်ကြရတယ်နော်ဟုတ်ကဲ့အနန္တရတမန္တရ0အနေနဲ့မှတ်ပြီးသုံးရအနေနဲ့မှတ်ပြီးတော့ဒုတိယ4မျိုးလုံးထိုက်ရတယ်နော်သာသနာတိုင်မှာကျတော့သာသနာတိုင်ပြုတ်ပြီးသာသနာတိုင်ပြုတ်ပြီးဆိုတော့ကရှေ့ရပါသိရှိတယ်ရှေ့ရပါသိရှိဆိုတော့အာရမဏတိုင်မှာဝတ်တာရှိတယ်သင်္ချာတိနိနော်အဲဝတ်တာရှိတယ်အဲ့ကသုရိတန်ရှိတယ်သုရိတန်ကတိနိအဲ့တိနိနော်အဲ့ကသာဘူးတွေမြစ်ကပြေတော့ကအာရမဏတိုင်ရဲ့ပုရိသရတိုင်ရရနော်အဲညာကညမညကြတော့သူကအာရမဏတိုင်ကဝိသဒီနော်ဥပိ္ပဇာတိုင်ရဒီညာညမညဆိုလို့ရှင်သာဒီပကသာဘူးတွေမြစ်ကနော်အဲ့တော့သာသနာတိုင်ရှင်ပြန်ပြီသာသနာတိုင်မှာကပံပြ၅ချက်ရဒါ၅ချက်ပံပြ၅ချက်ကဥပ္ပယအကုပ္ပယပြာပြာကုပ္ပယပြာအကုပ္ပယပြာအဲနောက်ကရှေ့ရဝိသတို့နောက်ကဥပ္ပိ္ပဇာတို့ကဂျာပြာပြာကုပ္ပယအကုပ္ပယမတူတဲ့တင်ချာကဗျာကုနဲ့ဗျာအကုကအပူရမယ်။ငါနာအညာမင်္ဂငါးချက်နဲ့ပေါင်းရင်တင်ချာတက်တာဖြစ်နော်။ငါဥပ္ပနေတ္တိယငါဥပ္ပနေတ္တိယကနိတိယလူမျိုးကအာရမဏတိုင်ဆုံး။အာရမဏတိုင်မှာဗာနှုတ်ကုန်လေ။အာရမဏတိုင်မှာဟောနိတိယကဝိထ။ဟောဥပ္ပနေတ္တိယကအာဓိဆိုဝိထဒုမတပါ။ဝိထဒုမတပါ။ဝိထနမနာပစ္စည်း။ဟောဝိထနမနာပစ္စည်း။ဒီတင်ချာနဲ့သူကပုတိတရုံတိုင်ကိုချုပ်တည်းများတော့အဲ့တင်ချာတော်တော်ပြန်ထောက်တာရတာနော်။ဒါတွေကနဲ့သဟာတတတိုင်ကသဟာတတနိတိယပစ္စည်းအပြည့်ရသာဘုဒ္ဓမေတ္တာရအာရင်းတိချာတေတတအဲပုရိသရတိုင်ပုရိသရတိုင်ဆိုလို့ရှိရင်ဟိုပုရိသရတိုင်ပြုတ်ပြီးသာဘုဒ္ဓတရကအာပုလည်းပြုတ်ပြီးအာပုလည်းပြုတ်ပြီးနောက်တစ်ခါသာဘုဒ္ဓမေတ္တာလည်းပြုတ်ပြီးဒါမဲ့သဟာတတရသာတတရရကြောင့်မလို့တင်ချာနဝပုရိသရဝဋ္ဌာဝိပုပြုတ်ပြီးသာဘုဒ္ဓဒုတိယလည်းမြင်ရသာသနာနိတိယတကြံသောသင်္ချာနောဝဒီမှာရှင်းလင်းချက်လေးညီထားပါနော်ကျွန်တော်ပြောတာမြင့်ဆက်မစင်ဒီရှင်းလင်းချက်လေးနဲ့လိုက်ကြည့်လို့ရတယ်နော်ပစ္စသတ္တကနိတိယလူတိုင်းဒီတိုင်းမှမဟုတ်ဘူးအတုသကမ္မအတုနာဒီတိုင်းမှမဟုတ်ဘူးကမ္မကသာသနာတိုင်းမှာသာသနာကမ္မလေးနှုတ်ပြီးနည်းနည်းအာရမဏတိုင်းပုရိတိုင်းသာဘူးဒီမြစ်တိကအကုန်ရဝိပါကကသာသနာတိုင်းမှာဝိပါကလေးနှုတ်ပြီးကုသအကုသရရမယ်ဒေရတရဟာရအာဟာရကလည်းသာသနာတိုင်းမှာပဲဆိုမယ်နံဟာမတပါလုံးစုံသောသဟာတတဟိပြပစီအိန္ဒိယအိန္ဒိယကနှစ်တိုင်ဆုံးငယ်အိန္ဒိယကနှစ်တိုင်ဆုံးငယ်ဗမာဆုံးငယ်သဟာတတတိုင်မှာဆုံးငယ်သဟာတတိန္ဒိယဟိပြပုရိဇာတတိမှာဆုံးငယ်ပုရုဟုတိပုရိတတိမှာဆုံးငယ်အဲ့တော့တရားလူမျိုးရပြီနော်တရားလူမျိုးရတယ်နှုတ်တာနှုတ်ပြီးတရားလူမျိုးရပြီနော်အဲဒါဆိုလို့ရှိရင်အိန္ဒိယအိန္ဒိယပြီးတော့ဇာနာဒါနာကဒါနာမေကဒါနာမေကတန်ဖြူတကသဟာဇာနာမေကပဲပြောမယ်ဒါနာမေကကသဟာငယ်ပြီးတော့သဟာတတတိုင်မှာဒါနပစ္စည်းဒါနပစ္စည်းမှာတပါအမေကပစ္စည်းမှာတပါအာရမဏတိုင်တရားရမယ်အာရမဏတိုင်တရားရမယ်ဆိုဒီမှာဓမ္မဆရာကဝတ်ထားရတယ်ဟုတ်ပြောတာနော်အာရမဏတိုင်တရားရမယ်ဘုရားဥပိ္ပဇာတိုင်တရားမရမယ်သာဘုရားမယ်ဘုရားသာသနာတိုင်မှာဒါနပစ္စည်းမှာတပါအမေကပစ္စည်းမှာတပါဘာသာပြောင်းဟုတ်ချက်နော်သတ်သုံးချက်နောက်တံပြုတ်တတံပြုတ်တကအာရမဏတိုင်တရားရမယ်ဥတိုင်ဘုရားအပုရိသတာတိုင်ဥတိုင်ရမယ်နော်အဲ့ဒါတင်ချာတင်နိနော်ကကြတော့ဟိုသာဘုဒ္ဓင်အဲနတ်တံပြုတ်တဆိုသာဘုဒ္ဓင်မိတ္တကပြတာနော်အဲသဟာသတတိုင်တွေကနေပြီးတော့မူနတ်တံပြုတ်တနှုတ်မူခြင်းပံပြာ၅ချက်အဲ့ပံပံ၅ချက်ကပုရိငယ်ပုရိရေပေါင်းလိုက်ပံပြာ၅ချက်ကကုဗျာအကုဗျာဗျာဗျာကုဗျာဗျာအကုဗျာဗျာနော်ဒါ၅ချက်အဲ့ဒီမှာဟိုကပုရိကပုရိတမဝဋ္ဌာကဗျာဗျာဗျာကုဗျာအကုရှင်ဗျာကုနဲ့ဗျာအကုတွေပူရလာမျိုးတင်ချာအခုနဲ့ချက်ရနော်နာဝေပြုတ်တာနာဝေပြုတ်တာကနာဝေပြုတ်တာကဝတ်တာဟောနာနေတရားကအာရမဏတိုင်မျိုးဒီအာရမဏကြည့်
ကနာဝိဒုဒ္ဒဆိုခုဒီကတ္တတန်ညာတော့တာဟုမိတ္တာလို့ညာတော့အဲ့တော့ဘာရမလဲသခတတတန်သခတတတန်မှာသခကြီးကိုဝိဒုဒ္ဒလုပ်လိုက်သခကြီးကိုဝိဒုဒ္ဒလုပ်လိုက်လို့ရှင်သခဝိသခဝိကစိတ္တပံမမှာရုပ်တရုကိုထုတ်လိုက်တော့ချင်းချင်းအားတက်တော်ဆိုတာလေးကြံမယ်ဟုတ်ကဲ့ရချက်ရုပ်ရုပ်ချင်းကျေတုတ္တတာလေးကြံမယ်အဲ့ဒါဆိုရင်တင်္ချာကကုကုအမှုအောက်ကျင်းဘုံနတိနောဝိကတကနောနတိနောဝိကတကကျွန်တော်ကတုံ့ပြန်မှုပေးတာနော်အဲ့ဒါချင်းနာနိတိယမူတာလေဆိုလို့ရှိရင်အဲ့နာမူကနော်နာနိတိယနိတိယအဋ္ဌိအဝိကတအဲ့ဒါဆိုရင်ဒီအဋ္ဌိကိုနောက်တစ်ခါအဋ္ဌိပစ္စည်းကြလို့ဆိုရင်အဋ္ဌိနိတိယအဝိကတအဝိကတံတိပေါ့နော်အဝိကတပစ္စည်းကြလို့ဆိုရင်နိတိယအဋ္ဌိတိပေါ့နော်နောက်တစ်ခါအဲနိတိယကိုနောက်ပြုမှသာမရှိနေရှင်လေအဋ္ဌိအဝိကတနိတိယကိုနောက်ပြုမှသာမရှိလို့ရှိရင်တရားစတူတရားစတူအဋ္ဌိဒိဋ္ဌိယအံပတံဒီဒိဋ္ဌိယအံသုံးပါလို့ဒီစုပါတို့ဒီပစ္စည်း၃မျိုးဟာတယောက်တည်းစီရှင့်တယ်တယောက်တည်းစီရှင့်တယ်နော်တယောက်တည်းစီ၃ပစ္စည်းတည်းရှိနေတယ်မလားတော့ဒိဋ္ဌိယ၄မျိုးရတယ်နော်အဲ့တော့ခေါင်းစဉ်ဒုတိယပြီးပြီဒီ slide ဒီကတော့တော်လေးဒီများရတယ်နော်စဉ်းစားတာလေးတွေပတ်ကားဒါမဲ့ဆရာတော်ကြီးကနီးပြထားပြီးပါလိမ့်ဒီမှာပြထားတယ်ဒီနာရှိရမှတ်စဉ်ပြီးမှာလားဥက္ကမှာပြထားတယ်နော်တန်ဖိုးတန်ဟုတ်တယ်တန်ဖိုးတန်လို့မျိုးတကုနာခါရင်းပဲတင်ပေးနေတာခေါင်းကြီးတွေနေတရာ၄မျိုးပဲတင်ပေးနော်အဲနောက်တော့ကျွန်တော်ကလုတ်တန်ပြောနေတာအာနောက်ကအပုဒိတဟာတိအပုဒိတဟာတိအပုဒိတဟာတိကအပုဒိဆိုတာကအာရမဏတန်ရှိတဟာတိဆိုတာကသဟတတတန်ရှိတာအဲ့တော့သူတို့ရတဲ့တရားဘယ်ပစ္စည်းတွေနဲ့ကတနာလဲအာဒီပဒီအတိအဝိကတအတိဒီပဒီအဝိကတအဝိကတဒီပဒီအတိတိဟုတ်တယ်ဒီပဒီကိုနောက်ပြီးတော့မှထားလို့မရဘူးနော်ဒီပဒီနဲ့စမယ်ဒီပဒီအတိအဝိကတံတိနောက်ကအတိနဲ့စမယ်အတိအဒီပဒီအဝိကတံတိအဝိကတနဲ့စမယ်အဝိကတအတိပဒီအတိတိနော်ဘယ်လိုပဲဖြစ်နော်အဲဒါဆိုလို့ရှိရင်သင်္ချာကအထာတဲ့သင်္ချာအထာကကျွန်တော်တို့ကဟိုဟာသူကအပုဒိတဟာတိသင်္ချာအဋ္ဌကအပုဒိကသင်္ချာအပုဒိကသင်္ချာဗျာအကုဗျာအကုနော်ဗျာအကုဗျာအကုရဲ့တဟာတိကကုကုကုဗျာကုကုဗျာအကုအကုအကုဗျာအကုအကုဗျာဗျာဗျာနော်ပြပြရဲ့ခုနကသူကအပုဒိကဗျာအကုဗျာအကုမေရဏတဏ္ဍအခါနော်ဗျာအကုဗျာအကုဆိုတော့အပုဒိကဗျာအကုမေရဏခုနကရှိတယ်နော်ဝိသပိကြမှာနောက်ဆုံးပြတယ်နော်အဲ့တော့ကျွန်တော်တို့ကဒီဒီအတိအုတ်တံတိဒီတုံးမရှိကိုကန်တာလို့ရှင်အရာတရားကကျွန်တော်လက်ထက်မှာအပုဒိတခါတည်းရှိနော်အဲ့တော့နာခေတုနှုတ်ပေးမှုနာခေတုနှုတ်ပေးတဲ့ဆိုလို့ရှိရင်ခေတုနှုတ်လို့ရှိရင်အာရမဏတိုင်မှာဒီအပငယ်ဟွာပဲရှိမယ်အာပုဒိပဲပြန်ရမယ်အဲ့တော့အာရမဏတိုင်မှာစိတ္တုကဘာမှမကြောင်းတောင်းဝင်နှုတ်ကောင်းဝင်နှုတ်မှာတုံ့ပြန်နေနေတောင်းဝင်နှုတ်နော်အဲ့တော့အာပုဒိရနေနော်အာပုဒိရနေလိမ့်မယ်ဟွာနောက်တစ်ခုကဒီနေတခတတတိုင်တခတတတိုင်မှာအဓိပတိထေရနေပြီးတော့ဘာနှုတ်ပြင်းမယ်တခတတတိုင်မှာအဓိပတိထေရနေပြီးတော့မှာစိတ္တုနှုတ်ပြင်းစိတ္တုနှုတ်ပြီးတဲ့ဆိုလို့ရှိရင်တော်ဝိမန္တာဓိပတိနေနဲ့နှုတ်ပြင်းပါဝိမန္တာအဓိပတိနေမှာတော့အဓိပတိကမူတရားစိတ္တုကညာတယ်စိတ္တုက49ခုအဲ့တော့အဲ့အဓိပတိကတော့ဗာပြတ်သွားလို့ဆိုရင်နေဝိမန္တာဓိပတိပြတ်သွားတယ်ဒါပေမဲ့အဓိပတိတရားကိုဘယ်နှပါးကျန်နေကြတယ်၃ပါးကျန်နေ၃ပါးမှာစိတ်တာဓိပတိလို့ပါလို့ရှိတဲ့အခါကျတော့လေအဓိပတိကနေရတရားသင်္ချာမရော့ဘူးသင်္ချာမရော့ဒီနေ့နော်အနန္တတမန္တရာအနန္တတမန္တရာကအပုဒိတဟာတိနဲ့ဘာမှမတန်နေကြဘူးသူကတုံ့ပြန်နှုတ်ပြီးလို့ရှိရင်အရာတရားဒီအပုဒိတဟာတိเนาะတော်တော်ကကမူဝါဘာတရားလဲအတိပတိအတိအဝိကတံတိနောက်တစ်ခါအတိအတုဒိအဝိကတံတိအဝိကတအတိပတိအတိတိเนาะဒီသုံးပစ္စည်းတွေကဒီပစ္စည်းကြလို့ရှိရင်ဒီပစ္စည်းရှေ့ရနေเนาะအဝိကတပစ္စည်းကြရင်အဝိကတကရှေ့ရနေเนาะသူကဟိုဟာတပစ္စည်းတွေကိုခေါ်နေတာမဟုတ်ဘူးခုနကတော့တပစ္စည်းတွေဒုက္ခတွေကတပစ္စည်းတွေကိုတောက်လျှောက်ခေါ်ပါတာเนาะနောက်ကဘာနဲ့မူတည်ဖြစ်တယ်ပစ္စည်းနဲ့မူတည်ဖြစ်တယ်အခုကကြတော့ဒီသုံးပစ္စည်းကတနာကြီးကိုပြန်မှုထားပြီးတော့မှဟောတာနော်အဲဒါကြောင့်နည်းနည်းလေးနင်းနေတယ်လို့နော်အဲတော့အရာတရားကလက်ထက်မှာအပုဒိတခါတိတရားခေတ္တနှုတ်ရင်ဘယ်လိုဘာတွေဝင်နှုတ်မြဲဘယ်တိုင်မှာဝင်နှုတ်မြဲနောက်ကအာရမဏနှုတ်ရင်ဘယ်တိုင်မှာဝင်နှုတ်မြဲ
အရမဏကသူ့မှာသူငကိုးတွေကအရမဏတတိုင်းနဲ့ရှိတဲ့တဲ့ကြောင့်မို့အရမဏတိုင်းမှာရှိတာဟုတ်ဘူးနော်အရမဏတိုင်းမှာရှိတယ်မို့လို့အရမဏနှုတ်မယ်ဆိုလို့ရှိရင်အရမဏတိုင်းကအဘူတိပြုတ်ပြီတဲ့တခါတိကျရင်တင်ချတတ်တာတဲ့နော်ဒီမှာတင်ချတတ်တာအနိစ္စသမန္တကအာရမဏတိုင်းမှာလည်းမနှုတ်ဘူးတဟဒတိုင်းမှာလည်းမနှုတ်ဘူးပါတဲ့အဲအကျေကကြတော့မနှုတ်လို့ရှိရင်ဘုရားတရားကအဘူတိတခါတိတိုင်းမှာတင်ချတတ်တာနော်နောက်ကနာတဟဒတကတော့တဟဒတတိုင်းပြတ်ပါပြီဆိုတဲ့ကကြတော့အာရမဏတိုင်းမှာရှိမယ်ဆိုလို့ရှိရင်အာရမဏကအဘူတိကညာအကုနော်ညမညအဲအဲ့ဒါလေးကြည့်ပြီညမညကညမညကတဟဒတတိုင်းမှာနော်အာတတတိုင်းမှာမနှုတ်လို့ဆိုရင်အာရမဏတိုင်းကတရားကအဘူတိကဒီတိုင်းကျန်တယ်နော်အဘူတိဒီတိုင်းကျန်ပြီးတော့ညမညကအဲဗေဒိယနှုတ်လို့ဆိုရင်တခါတိတရားနှုတ်မယ်တခါတိတရားအညာမညဘာလို့လဲဆိုရင်သမယုတ်တခန္ဓာလေးကိုဖုတ်လိုက်ဒါဆိုတော့သူကအညာမညသူဆိုတော့ချင်းချင်းအားလည်းကောင်းသူကလေသမယုတ်တခန္ဓာကိုဖုတ်ခြင်းလို့နော်နောက်တစ်ခုကကြတော့အညာမညကဟာတရားဝတ္ထုမှာတပါးဆိုပြီးတော့နှုတ်မှာဒါပေမဲ့ sorry ပဲအဓိပ္ပာယ်ကသူကသေတန်ဒီကိစ္စမရှိဘူးဆိုတော့စေတသယုတ်ပါလိပဲသွားကြံစေတသယုတ်အားလည်းပဲသွားကြံတဲ့ခါကျတော့သူကတင်ချမှုမတင်ကုပြာအကုပြာကုပြာအကုပြာတပြာနော်ကိုယ့်ဘက်ကဟိုဝဋ္ဌာတိအာဘုဒိယအဘုဒိယဗျာအကုတင်ချာမတူတဲ့ကြောင့်မလို့တင်ချာဆက်တာနော်အဲ့ဒီလိုပြတာနော်ဒီမှာအကျယ်မြေတော့နော်ညမညနှုတ်လို့ရှိရင်အဘုဒိနဲ့မဆိုင်ဘူးအဘုဒိရမယ်နော်အဘုဒိနဲ့မဆိုင်ဘူးတာတိတဲ့မှာညမညနှုတ်လို့မဖြစ်ရင်တာတိတိစိတ်တရားဟောတက်တော့ဒီပ္ပိယကို3ပါး4ပါးတို့တွင်တပါးပါဒီပ္ပိယကို3ပါး4ပါးတို့တွင်တပါးတပါးအဲ့အဲ့ရတင်ချာကကုဗျာအကုဗျာဗျာဗျာတင်းနိအဘုဒိတင်ချာကဗျာအကုတင်ချာရင်းပေါင်းနိုင်ဆက်တာဒီအောက်မှာရှင်းတာပါတယ်နော်ပါတယ်ခင်ဗျာစာအုပ်ဒီမှာစာမျက်နှာ90ပဲ။အားကြီးရင်ဒီမှာမကြီးညက်လို့ရှင်နေနားတက်ချက်တော့ကြည့်ထားပါစာအုပ်တည်းလေးပြန်ကြည့်လို့ရတယ်နော်။အခါနိတိယနှုတ်ကျွန်တော်ကတော့တန်ကြည့်နေတော့မကြည့်ပါဘူးဒီကပဲတန်ပြောမှရတယ်နော်။နိတိယနှုတ်မဆိုရင်နိတိယတခါတတတိုင်းမှာကောင်းဆောင်အဲ့တော့တခါတတတိုင်းမှာလုံးဝပြုတ်ပါတယ်နော်။နောက်တစ်ခါအဘုဒိတဲမှာတဘာကကဝဋ္ဌာတိဝဋ္ဌာတိဆိုတာကနိတိယကအရမဏတိုင်းမှာဝဋ္ဌာလေ။အဲ့တော့တဘာကကဝဋ္ဌာတိလို့ပဲဖြစ်နေနော်။ဝဋ္ဌာတိကိုနှုတ်တော့လေအဘုဒ္ဓိလုံးဝဝိထတိမတပါအလုံးစုံသောအာရမအဘုဒ္ဓိပစ္စည်းနော်ဝိထတိကနည်းတယ်ဝိထတိကနော်ပုံစံတရားလေးတိတိလေးနော်ဟိုခတိယဝုစုလေးကိုမရဏတဏ္ဍအခါကြောက်လို့မှာသူကကျင်အဲ့ကိစ္စလေးနဲ့နော်အဲ့တော့နေဗျာအကုပဲဗျာအကုဒါပေမဲ့တရားကျင်နော်တရားကျင်တရားကျင်လို့ဒီကြောင့်မို့လို့ဟိုကဒီဒီခရအဲ့ဒါလေးကျင်အဲ့ဒါလေးကျင်နော်ဘာတရားလေးလဲဆိုရင်ဝိထတိမအဘုဒ္ဓတရားနေရောဝဋ္ဌာတိကိုနှုတ်တော့လေအဘုဒ္ဓလုံးဝပြုတ်မသွားပါတဲ့အဲ့တော့ဝဋ္ဌာတိမတပါအရမဏအဘုဒ္ဓတော့ဝဋ္ဌာတိမတပါအဘုဒ္ဓကိုဒီတက်လေရနော်အာနာဥပနိတိယနာဥပနိတိယကအရမဏတိုင်ကတရားကိုအရမဏတိုင်ကဥပနိတိယဥပနိတိယရှိတယ်လीအရမဏတိုင်မှာဥပနိတိယရှိတယ်အနာတခါသူကအဘုဒ္ဓရှိတယ်အဲ့တော့အဘုဒ္ဓရှိအဘုဒ္ဓရတရားနဲ့နှုတ်မဲ့ဟိုအာဒီယတရားများအဲ့ဒါကြောင့်မလို့အာရမဏတိုင်ပြုတ်သွားတယ်တခါတိပြည့်ကျင်နော်ပုထုဇာတာတိုင်လည်းအဲ့လိုပဲအာရမဏတိုင်မှာစုံတာအာရမဏကဒီနှုတ်မတရားအာပုဟိုရှိနေတာကအာပုတိသို့လိုတာကဟိုအာပုဝပုတရားများတယ်နော်အာပုတိယာအစ်ထဖြစ်တော်လို့ဘာလို့ပဲကြီးများပြီလीကြီးများပြီဟိုကပုထုဇာတာကပစ္စုပန်ဖြစ်တော်လို့ပဲရေးလိုက်တာကျန်တာဘာမှဖြစ်ဘူးရှိဘူးနော်အဲ့တော့နှုတ်မတရားဒီပါကျင်တယ်နှုတ်မတရားများတယ်များတဲ့ကြောင့်မလို့အာရမဏတိုင်မှာအဘုဒ္ဓိပြုတ်သွားတယ်ဒီမှာတခါတိပဲကျန်နော်သစ္စာဇာတာကနှစ်မျိုးလုံးရှိတယ်နှစ်မျိုးလုံးကျန်တယ်သူကတုံ့အနေနဲ့နှုတ်မှာအတိဝနာကလည်းတုံ့အနေနဲ့နှုတ်မှာအကမ္မကလည်းတုံ့အနေနဲ့နှုတ်မှာကမ္မကတော့တခါဇာတာတိုင်မှာရှိတယ်ဒါပေမဲ့တဘာကမဟုတ်ဘူးနော်အဲစေတနာအဓိပတိတို့မရှိဘူးနော်လည်းဘလောက်စဉ်းစားလို့ကျန်တော့ statement တစ်ခုအောင်ရေးလို့ရတယ်စေတနာတောင်းလိုက်တာသူစေတနာလေးရခဲ့ဒါပေမဲ့စေတနာအဓိပတိဆိုတာမရှိဘူးအဲဒါကြောင့်မို့ကျွန်တော်တို့ဟိုကကျွန်တော်ပထမကနည်းနည်းတုတ်ဝေဖြစ်ကြတာနော်တောင်းပါဟိုကတမ냐ခေါင်းကခဲနေတဲ့ခါကျတော့အဲ့လိုလေးနဲ့လုတ်ပေးတာနော်ဟိုကပထမပတ္တနာရေတော့ရေးရင်းနဲ့ဘာသာလေးကပေါ်ပေါ်လာလဲဆိုတော့လောဘနဲ့ဆန္ဒနဲ့ဘေးကကြောက်ဖို့ကောင်းလဲဆိုတာမျိုးလေးကိုပေါ်သွားတယ်နော်အဲ့တော့ဟိုကလောဘကတက်ဘူးဆန္ဒကအတူတူတက်တယ်နော်အဲ့ဆန္ဒကလည်းဆန္ဒကဆန္ဒကဘာပြတ်နိုင်တယ်လို့ပြောရေးလိုက်ပြန်နော်အဲ့အဲ့လိုမျိုးကအားဖြင့်ချင်းကမ္မစေတနာအတိအကျဘူးနာဝိပါကအဲနာဝိပါကဆိုလို့ရှိရင်အာရမဏတိုင်မှာဥပမာသူအဘုဒ္ဓိလေးကနေလိမ့်မယ်သဟသတတိုင်မှာအတိတိကိုအတိတိဒီကိုဝိပက်လေးဝိပက်ကိစ္စလေးထုတ်ပြလိုက်ပေါ့ဝိပက်ကိစ္စလေးထုတ်ပြလို့ရှိရင်
အဝိပ္ပန္နရှိတော့ဒီဒီတရားကိုကျင့်ပြီးတော့ကောက်ပြီးလဲနော်အဲဆိုလို့ရှိရင်ကျလောက်ကောက်ပြီးလဲအောင်ဒီကိုတရားနောက်ဝိပ္ပကဆိုရင်ပရိသန္ဓေမရဘူးအဓိပတိကလည်းပရိသန္ဓေမရဘူးနော်ဒါပေမဲ့ဟိုဟာလောကီဝိပ္ပတ္တိလည်းမရဘူးအဲ့တော့လောကီဝိပ္ပတ္တိလည်းမရတဲ့ခါကျတော့ဟိုနောက်ဝိပ္ပကဆိုရင်တော့အကုန်လုံးဘာဝိပ္ပတ်မှမရပြရဘူးလေအဲ့တော့ကို၄ပါးနဲ့ဆိုင်တဲ့ခါတွေကိုနှုတ်ပေးလိုက်မှာနော်ကို၄ပါးနဲ့ဆိုင်တဲ့ခါချက်လောက်ကြည့်အောင်ပါလိရေးတာလို့ဥပ္ပါကနှုတ်လို့ရှိရင်ဆိုင်ရတဘာက၄တဲ့လျှော့မယ်ပချာမလျှော့ပါနဲ့အဲဆိုလိုတာကတော့ဟိုဟာအဓိပတိထဲမှာကို၄ပါးရှိတယ်အဲ့ဒါလေးပဲယော့မယ်သင်္ချာတော့မယော့ဘူးကို၄ပါးယော့လို့သင်္ချာမယော့ဘူးနော်တဏ္ဍာကိရိယာတွေရှိနေတယ်နော်ဥပ္ပါကငါအာဟာရငါအာဟာရဆိုလို့ရှိရင်အာရမဏတိုင်ကအပုတိရှိနေမယ်တခါတသတိုင်ကအဓိပတိနဲ့အာဟာရနဲ့ပါရှိနေအဲဒီမှာဝိညာဉ်ရှိတယ်ဒီမှာတခါတိရှိတယ်အဲတခါတည်းရှိတဲ့ကကြတော့ဝิญဉ်ကများတယ်ဝิญဉ်ကများတဲ့ကြောင့်မလို့စိတ်ဓာတ်တိတိပြုံးတယ်ကျန်တော့တိတိ၃ပါးကျန်နော်ငါ့တိတိကဟာရဟာရဘူးရောအိန္ဒိယကြတော့စန္ဒာတော့ကျန်မယ်အဝိရိယဝိရိယစိတ်ဓာတ်ဝိမန္တအဲ့ဒါတွေကအကုန်လုံးအိန္ဒိယကများတယ်အိန္ဒိယများတဲ့ကြောင့်အဲ့ဒါတွေပြုံးမယ်စန္ဒာလေးပဲကျန်အဝိရိယစိတ်တဝိမန္တလျှော့မယ်စန္ဒလေးပဲကြံပုတ်ပြီးသားလို့နော်အဲကျေးဇူးပြုပြီးတော့ဟိုဒီစောက်ဦးမတိုင်မှုမလုံဘူးဒီစလိုက်လုံးမကြည့်ဘူးလားကကိုပဲမတိုင်ကိုပဲနဲ့တောက်ဆုံနေရဒီဟာဟိုဒီငါးလောက်မှာပဲနဲ့ပြတင်နေနဲ့ရက်သွားတာအဲ့ဒီကဘာမှမကန်ပြီတော့နော်အခုစတိကံရောမူပါယံဆိုတာမျိုးလေးလည်းပြောထားပါတယ်ဟိုကခန္တီပဒမတပောဆိုတာကခန္တီပြားအမှုဆုံးလို့ပြောထားတယ်နော်အဲ့တော့ကျွန်တော်မှားခဲ့လို့ရှိရင်တိကံပါအဲ့ဒါလေဓမ္မမိတ်ဆွေများကိုကုသိုလ်ယူခွင့်ပေးတာပါကုသိုလ်ယူနိုင်ရပါသေးတယ်ကျွန်တော်မှားလို့ရှိရင်ရှင်းပြပါတိကျမှာเนาะဒါပေမဲ့ဘယ်လိုကောင်းလဲဆိုတော့ဒီရာကိုကျွန်တော်ဟိုရှာပါပါเนาะဖေဖော်ဝါရီ29ကနေပြီးတော့သင်္ချာတက်တယ်ဒါမင်းက9ရက်နေ့မှာเนาะ9ရက်နေ့9နာရီမှာပြီးတယ်เนาะဟုတ်လို့ဒီလိုမျိုးပြသပြီးအော်စီကအန်ဒီကောင်ကျွန်တော်ကျေးဇူးဆက်တဲ့အနေနဲ့9ခုနာရီကျွန်တော်ပုံခေါ်တာပုံခေါ်တဲ့ recording ကိုပြန်ကြည့်တယ်เนาะအန်ဒီကဒါမမိအောင်လည်းပြောထားတာเนาะ PY 29ဆိုတာ6မိနစ်မှတခါကြာတာเนาะဒါထဲမှာလည်းလုံမယ်ဆိုပြီးတော့ဟိုပြိုပြီးပြင်ဆင်ဖို့အချိန်မရအောင်အခုလည်းပဲတင်တိုင်းပါဖို့ပြင်ဆင်ဖို့အချိန်မရအောင်ဒါမဲ့ကံကောင်းကျင်တာကတော့ဆရာတော်ဥဒေသနီးကအာပိဒရာရှိတယ်စောက်ဥကြီးထားပြီးရင်အဲ့ဒါအစင်ကြီးပဲစောက်ဥကစောက်ဥကြီးတဲ့အချိန်မှာအားဆိုင်ထားတာပြီးပါတယ်အဲ့သူ့မှာသူဓမ္မမိတ်ဆွေများဘုရားထားတဲ့စေတနာအမှန်တိုင်းတွားရင်ပညာဝါဒကိုပြန်ပြီးတော့လေ့လာကြည့်တယ်ပညာဝါဒမှာဓမ္မမိတ်ဆွေများကိုကျွန်တော်ကြီးကုတင်ဝါဒတွေအများကြီးပဲဒီကတည်းကကျွန်တော်ဖတ်တမ်းမှတ်ထားတာအများအသင်အင်ရှိတာပေါ့နော်ကျန်ဆထားတာပေါ့အဲ့လောက်ကလည်းရင်းနှီးပြတဲ့လုပ်လို့ရပေါ့နော်သူ့အညာလေဓမ္မမိတ်ဆွေများမျက်နှာလေးကိုကြည့်ရင်ဓမ္မမိတ်ဆွေများကိုအာရုံပြုရင်းနဲ့ဓမ္မမိတ်ဆွေများကိုကျေးဇူးပြုတင်တဲ့စိတ်လေးတွေလွှမ်းမိုးနေတဲ့အဲ့တဲ့တော့မှတရားတွေမြင်လာတာလေးအများကြီးအခုအမှန်တိုင်းပြောရလို့ရှိရင်ဓမ္မမိတ်ဆွေများကြောင့်မို့လို့ကျွန်တော်ဒီဟာပြန်မြင်လာကျွန်တော်မှဒီလိုကောင်းတဲ့မှတိတ်မရှိဘူးနော်အဲ့ဒါဆိုလို့ရှိရင်ကျေးဇူးတင်ပါတယ်ကျေးဇူးရှင်များရဲ့ပေါ့နော်အဲ့ဒါဆိုလို့ရှိရင်နာဇာနာနဲ့ကူကပဲရောက်ပါလေနောက်တာကနအဟာရနအိန္ဒိယနအိန္ဒိယနဇာနဒါနအခုအဓိပတိတက်တဲ့ဟေးအဓိပတိတက်တဲ့ဟေးကောင်းလိုက်တာနော်ဇန်ဆိုလည်းကောင်းလိုက်တာဒါမှမဟုတ်အဓိပတိနဲ့ဇန်နဲ့ကတဘာကလေးစဉ်းစားကြည့်အောင်နော်စန္ဒာစိတ်တာဝိရိယဝိမန္တအဲဇာမကုမမရှိဘူးတဘာကမရှိဘူးအဲ့တော့အခုနှစ်ခုလုံးပြန်ရအောင်နော်အခုလုံးပြန်ရမယ်ဆိုတာကခုနကဟိုကအခုလုံးပြန်ရမယ်ဆိုတာကဒီဟာလားအဘိဓိတခါတည်းနော်ဇာနာကအဘိဓိလည်းရမယ်တခါတည်းလည်းရမယ်ဇာနာကနော်အဲ့ဒါမေဃကကြတော့ဟိုစံဒီမေဃတင်ကိုအများကြီးအဲ့တော့ဒီအဓိပတိဘာပဲကြည့်မေဃမှာစန္ဒမရှိဘူးနော်စိတ်တမရှိဘူးအဲ့တော့ရှိတဲ့ဝိရိယနဲ့ဝိရိယနဲ့ဝိမန္တနော်ဝိမန္တဝိရိယနဲ့ဝိမန္တကဝိရိယကဝိရိယကမေဃရဲ့ဝိရိယက81နော်ဒီကရဲ့ဝိရိယက81အဓိပတိရဲ့အဓိပတိရဲ့ဝိရိယအဓိပတိရဲ့ဝိရိယက52ပဲရှိမှာပေါ့။ဟုတ်ကဲ့အဓိပတိကငါအတွေ့အကြုံက52ပဲရှိတာပေါ့နော်။အဲဆိုလို့ရှိရင်မူကဘယ်လိုလဲတခါတိတရနေပြီးတော့နှုတ်ကမှာပေါ့။တခါတိတရမေကနှုတ်မှုဆိုလို့ရှိရင်အဲ့ဒါပြ။မူက52ပဲရှိတယ်နှုတ်မဲ့လူက။ဟိုကဒီကနှုတ်မဲ့လူက81ရှိတယ်။သူက52ပဲရှိတယ်။သူက81ရှိတယ်။အဲဆိုရင်အဲ့ဒါပြုတ်မှာနော်။အဲဆိုရင်ဝိရိယပြုတ်ပြီးဝိရိယတိတိပြုတ်ပြီးနောက်တကဝိမန္တတိပတိဝိမန္တတိပတိကတော့သူကနေဝိမန္တတိပတိကနေနှုတ်မဲ့မေကကပညာက49အဲ့ဒါဆိုလည်းအဲ့ဒါလည်းပြည့်နော်
ဟုတ်ကဲ့အဲ့ဒီတရကိုနှစ်ပါပဲမြတ်ကဟုတ်ကဲ့နှစ်ပါလျော့သွားနှစ်ပါကျန်တည်နေတယ်နော်ဝရိယနဝီမန္တလျှော့သွားနေတယ်နော်အာဆိုလို့ရှိရင်မြတ်ကတံပြုတ်တာဒါတွေရောပြောလို့လေတံပြုတ်တာကအပုတိတဲမှာဗမာဝင်လို့အပုတိတရားလေးရမယ်အပုတိတဲ့တရားလေးရမယ်ဒီမှာမိစေမတင်ချာတိတ်ကတော့ပြေကြပါလိမ့်နော်အဲ့ဒါဆိုတဟာတရားနှုတ်ချလိုက်တယ်နိတိယနှုတ်ချလိုက်တယ်တော့မှဗာလိကျန်တယ်အပုတိလေးကျန်တော့တင်ချာတိတ်လေးကျန်တယ်နော်အဲ့တော့တံပြုတ်တာနှုတ်တော့သောတိပ္ပံကအနည်းဆုံးဒါတင်းနေတော့မတောင်းတံပြုတ်တာကဘာလို့နှုတ်မလဲငုံလို့နှုတ်ပစ္စုပန်ယုတ်ကြံနေရမယ်ဆိုရင်ဒါကဘာနေဘာပံပြာပံပြာပံပြာတင်ချာမတတင်ချာသုံးချက်ဥပ္ပယအကုပ္ပယပြပြနော်အော်နာဝိပြုတ်တာကအရှိယခုနကအပုတိရှိနေလို့ရှိရင်တင်ချာကပြာအကုနော်ပြာအကုနောက်တစ်ခါနာဝိပြုတ်တာကပစ္စုပန်မကယုတ်ကိုနှုတ်ချလိုက်အဲ့တော့နံကြံနေလိမ့်မယ်ကုကုအကုအကုပြပြဟောဒီဘက်ကအပုတိကလာအခုတော့ဒီချန်လေးနော်ဝိနတိနောဝိကတကတုံညနေနဲ့ဝင်ခုမှာတုံညဝင်နေနဲ့နှုတ်နေပြန်ဗာတရားရမယ်အပုဒ္ဓိသာတိတရားရယ်နော်တိယဝိကတကိုတော့ဘူးတမထက်တမထက်တော့ဒီဘုရားသူ့ကိုမူဒီမှာထည့်ထားပြီးဆိုရတာမူတမကုနေနော်ဒီအစိမ့်နေရာထုတ်ထားတဲ့တရားဘုက္ကတာတဲ့တရားကဒါကတ္တနာကတ္တနာဆိုတဲ့ခါကျတော့ဒီပတိအတိအဝိကတကတလဲစီရှေ့မှနေရအဲ့ဒါကတ္တနာ၃ချက်ဒီပတိပစ္စည်းကြလို့ချင်းအတိအတိအဝိကတအတိအင်းအတိပစ္စည်းတိုင်းအတိအကျတာတော့ဒီဇာလေးဒီဇာလေးတွေပဲယူပါအဲ့ဒါလေးနော်အဲ့ကြောင့်မလို့မှတ်တမ်းရင်းရင်းနေဆိုတာဒီတော်ဒီဖူးတော်မှတ်တယ်ဆိုရင်အာလိမှတ်မလို့ဆိုရင်အတိပစ္စည်းတိုင်းသူ့ရှေ့ထုတ်ထူလိုက်မယ်အဂရပညာသူ့ရှေ့ထုတ်တယ်မယ်ဒီတင်ချာတရားတွက်ပြီးတော့ဥတာမှာနော်အဲ့ဒါရင်တင်ချာနည်းဘုံနေမှာပဲသုံးမိပါပြီ NDG ရောနောက်စက်ဂျီရာဒီဂျီထဲမှာနော်အဲ့ဒီဒီဂျီထဲမှာဟုတ်ဟာဝိသတိတခါတိပြုမပြီးသေးဘူးတော့နေတရားမှာဝိသတိတခါတိဖြစ်သွားတယ်နော်ကောင်းနေလေဝိသတိတခါတိနေတရားဝင်သွားတဲ့ကြောင့်မို့လို့ဝိသတိတခါတိအဲ့တော့အာရမဏတိုင်မှာဝိသတိတခါတိဆိုတာအနည်းဆုံးတရားအနည်းဆုံးတရားနော်အနည်းဆုံးတရားအဲ့ဒါဆိုလို့ရှိရင်အငဲဆုံးတရားဝဋ္ဌာတိနဲ့အတ္တသဟတတတိုင်မှာသဟာတိကုဏတန်ကြီးပဲနော်အဲ့တော့ကိတုပင်းမယ်ကိတုကအာရမဏတိုင်မှာပုံညာနေနဲ့ပတ်မှုပင်းအဲ့တော့အရတရားမှာဝဋ္ဌာတိသဟာတိနော်ဝဋ္ဌာတိသဟာတိကအဲတင်ချာပေါင်းတော့အောင်မယ်သူကဘူးတင်ချာဘလောက်လဲဘူးတင်ချာဘလောက်လဲဆိုတော့ကုဏကကျွန်တော်တို့ဟိုဟာအနိတိတွေခိုင်တွေဝိလိကောင်းချိန်မှာသာတိတပါတင်ချာတော့ရှစ်နော်အခုလို့ရှစ်လဲဝဋ္ဌာတိကညာအကုအရမဏမျိုးရဲ့နောက်ဆုံးသုတ်တင်ချာပြာအကုနော်အဲ့ဒါကတထာတိကဟိုတထာတိကကုကုကုပြာကုကုပြာအကုအကုအကုပြာအကုအကုပြာပြာပြာနော်အဲ့တထာတိဆိုတော့ဒီဝိတတိနဲ့ပြာအကုနဲ့မတူကြအောင်တင်ချာရှစ်နော်အဲ့တော့ကေတုကအရမဏတိုင်မှာဘာမှမနှုတ်သေးဘူးမနှုတ်တဲ့ကတော့ဝိတတိရအဲ့တင်ချာဒီဘက်ကတထာတိတဲမှာလည်းမရှိသေးကြအောင်တင်ချာတစ်ခုအတော့တင်းနေရှိနေတယ်နော်အဲ့ဒါကတထာတိကကေတုနှုတ်တယ်တထာတိကကေတုနှုတ်လို့ရှိရင်အဲ့ငယ်တထာเนี่ยตถาติเดิมมาก็วิมัตตาติปิฏิ34เกตุนุ่มมาก็40คุณตัวတော့ไอ้วิมัตตาติปิฏินี่ปุ๊บไปแต่ละติปิฏิ3มาจังเนาะแล้วก็อารมณะอารมณะก็อารมณะไตมาอารมณะไตเป็ดดิอารมณะไตเป็ดไปสุดแล้วก็จะวุฒาติไม่ได้တော့อูตถาติเวตถาติไตก็เลยอารมณะก็บ่มันไม่หนุบไปไหนก็ตถาติอี้ยามลงตรงတော့ตถาติเออะติปิชาคุณนี่นันทระตมนระก็ဒီเดิมมาเป็ดบ่มันไม่หนุบไปคุณญาติต้องหนุบเนาะญาติต้องหนุบนี่ก็ဒီနာတခသာတာဆိုလို့ရှိရင်ဝိထာတိရမယ်တခါတိ။အော်နာညာမညာဆိုလို့ရှိရင်ဝိထာတိဒါတိုင်းပြန်ရမယ်။အော်ဒီတခါတိကိုနာညာမညာဆိုတော့ပြစ္ဆုတ်ပါမယ်ကနန်ချင်းချင်းလေးကိုပြုတ်လိုက်မယ်။တံပြုတ်တာခံတာပြုတ်လိုက်။နော်။အခုကဒီမှာစိတ်ကစားယုတ်ကသူ့မှောက်သူတခါတိရဲ့စိတ်ကစားယုတ်တာတိပတိစိတ်ကစားယုတ်ကြံနေကလေး။နော်။အဲ့ဒါကတာတိပတိကပရိတန်ကိစ္စမရှိတဲ့ကြောင့်လို့နာညာမညာဟာတရားဝတ္ထုကနှုတ်မယ်လို့ပြောတယ်နဲ့မရှိဘူးလို့ပြော။နော်။အားဆိုလို့ရှိရင်သူကစေတသာယုပြစ္ဆုတ်ပံစေတသာယုဆိုတော့သူ့ရဲ့တင်ချာကကုပြာအကုပြာပြာပြာဒီဝဋ္ဌပုဇာပြာအကုပြာတင်ချာလေးနော်တင်ချာလေးနောက်ကနေတ္တိယကနေတ္တိယကအာရမဏတိုင်မှာလဲဝဋ္ဌာဒီကကြောင့်ခုမှရှိလာမှာဝဋ္ဌာတိဆိုတော့အဲ့တော့ဝဋ္ဌာဝဋ္ဌာတိတရားဝဋ္ဌာနှုတ်ပြီးဟိုများနေတဲ့တရားများတာနှုတ်ပြီးဖြစ်နော်အဲ့ဒါဆိုလို့ရှိရင်အာရမဏတိုင်ပြက်ပြီးသခါတတတိုင်ပြက်ပြီးညကိုပြရလဲမူတရားမူတရားတက်လို့မရဘူးဘယ်လိုလဲဆက်လို့မရဘူးနော်အဲ့နေနာတော့เนาะရအောင်ဟာတရားဘုလို့ဒီပစ္စည်းပေါင်းခြင်းဒီတရားရเนาะနောက်ဥပ္ပနိတရားနောက်ဥပ္ပနိတရားကအာရမဏတိုင်မှာဆုံးအာရမဏဆိုင်ဆုံးဟ
သူကလည်းငါဥပနိဒိယကလည်းငါဥပနိဒိယကအာတိပဟုအမနာပါမနော်အရမနာတိုင်မှာဝိသဒုရှိတာကိုအာတိလူပနှုတ်တယ်အရမနာတိုင်ပြက်တယ်နော်ဒါဘာကြံမဲ့သဟာတိကြံဥရိဇာတာကလည်းဝိသဒုကိုအပုပနှုတ်တယ်ဒါကဝိသဒုလေးပြက်ပြီးသဟာတိကြံအဲ့ဒါပိဿာဇာတာအတိဝနကမ္မကမ္မဘာမှမရှိဘူးဝိသဒုသဟာတိတိုင်မတင်ရနော်အောက်ကနဝိပါကနဝိပါကကအရမနာတိုင်မှာဝိသဒုတိုင်ပြင်ရမယ်သဟာတိမှာပို့လေးဆိုင်ရာလေးကိုပနှုတ်တယ်နော်အမစင်ကြာတတရမယ်ဒီကြောင့်မလို့ပင်ချာရှေ့နာအာဟာရနာအာဟာရကဒီမြဲပါလေစိတ်တာသူကြီးတင်းနှုတ်စိတ်တာသူတနှုတ်လည်းပဲဘုရားဓမ္မမြတ်စွာဘုရားဒီတဟာတိရဲ့သင်္ချာကသန္တာတိပိတိတစ်ခုကြံနေတယ်သန္တာတိပိကအနေနဲ့ကြံတဲ့ကိစ္စမျိုးသန္တာတိပိကြံတယ်ဆိုသင်္ချာခုနှစ်ချက်ထွက်တယ်နော်သန္တာတိပိကြံတယ်သင်္ချာခုနှစ်ချက်ဘာလို့လဲဆိုတော့သန္တာကအကုသို့မှလည်းရှိတယ်အကုသို့မှလည်းရှိတယ်ဝိပက္ခိယမှလည်းရှိတာဟုတ်နော်အဲတော့သန္တာတိပိကြံနေရှင်ပဲတဟာတိရဲ့သင်္ချာခုနှစ်ချက်ရှိတယ်နော်အဲဒီရှင်ဝိပက္ခိယနှုတ်ပြီးတာဘာမှပြဿနာမရှိဘူးဝိတာတိနေရတယ်တခါတိငယ်စိတ်တာကိုလေးပါကျင်အဲ့ဒါလေးကြံမယ်နော်ကြည့်ကြည့်အောင်ဝိတာတိကောင်တခါတိကြံမှုတော့ပြီးတော့ဒါနမေကဟာရဟာရကဘာနှုံလဲဟိုမှာစိတ်တာတိပတိတွေနဲ့ဒီဘက်ကဝิญဉဉ်လေးနဲ့ရှိတယ်အဲ့တော့စိတ်တာတိပတိပြုတ်သွားမှာနော်အဲ့ဒါကအိန္ဒြိယကဟောစန္ဒတော့နှုတ်မခံအောင်ရှိနေမယ်စန္ဒနှုတ်မခံအောင်ဆိုတင်ချာရှိရှိနဲ့တင်ချာခုနှစ်ချက်လုံးကြံနေပြီးမှတ်တိုက်ပါနော်စန္ဒဝိရိယဟိုဘက်က52မှာရှိတဲ့ဝိရိယနော်ဒီဘက်ကဟိုဟာအိန္ဒြိယက23ရှိတာဝိရိယကနော်အဲ့ဒါဆိုလို့ရှိရင်နည်းတဲ့ထည့်ကများတာနှုတ်တဲ့ကြောင့်မို့လို့ကြံမယ်ဝိရိယနောက်ကအိန္ဒြိယမှာဒီမှာကစိတ်တာတိပတိရှိတယ်ဒီမှာမနင်္ဒရီရှိတယ်အဒီမာကမေဥမတာတိပတိရှိတယ်ဒီမာကပညာရှိတယ်အဲ့ဒါဆိုရှင်ညားတာတွေနေတဲ့တရားနေညားတာတွေနှုတ်မှာเนาะအဲ့တော့စန္ဒာတိပတိတွေပတ်ကြတယ်เนาะရှေ့ရရှင်းပြပြီးဒီတော့ဒီမှာရေးလို့เนาะအဲ့ဒါဆိုရှင်ဒါကသင်္ဒီယဇာနာဇာနာကဇာနာနဲ့တိပတိနဲ့တခုမှသဘာဝမရှိဘူးเนาะအဲ့ဒါကမေကကစန္ဒာမရှိဘူးဟုတ်တာဒုတိယရှိတယ်ဟုတ်တာစိတ်တာမရှိဘူးဒုတန်တရှိတယ်အဲ့မေဂါကနားတူတူနေနော်အဲ့ကြောင့်မလို့နေတာဟိုဟာနေတဲ့နေရာများတာနော်အတန်ပြုတ်တာတန်ပြုတ်တာကနန်နှုတ်မယ်တင်ချာကယုတ်တင်ချာပြန်ပြီးကဲသူ့ပြာအခုပြာပြာပြာနဲ့ခုနဝိသတိကညာအခုဝိပြုတ်တာကယုတ်ကိုနှုတ်မယ်နန်တင်ချာပြန်ပြီးကဲနော်သူ့ကူအခုပြာပြာအဒီဘက်ကညာအခုနော်အစလက်တိဝိကတာကသူညာနှုတ်နော်အဲ့ဒါရင်ဝဋ္ဌာတိတခါတိကဘောင်းနံပါတ်၄ပါဒီလက်တရားလေးကပါလေဝဋ္ဌာတိတခါတိလေးအဲဝဋ္ဌာတိတခါတိဒီလက်တရားလေးကိုတိုင်ပြီးတော့ကျွန်တော်တို့ကဟိုဟာနာတစ်နေ့ဒီဒီနော်ရှင်အဲဒီရှိပြီဘောင်းနံပါတ်ကနန်ဟာယုတ်ကနန်ဟာယုတ်ကဘယ်ပစ္စည်းတွေခေါ်တာလဲနန်ဟာလဲလို့ကျင်တယ်ယုတ်ဟာလဲလို့ကျင်တယ်သူတို့ရှင်အဟာရအတိအဝကတကိုပဲခေါ်အာရအတ္တိအဝကတကအတ္တိပစ္စည်းတိုင်းအာဟာရအတ္တိအာဟာရအဝကတအဝကတပစ္စည်းတိုင်းအဝကတအာဟာရအတ္တိတိနော်အသင်္ချာပြောရမယ်နာဟာယောကတတပဲအဲဒါတတတာလေဓမ္မမြတ်ရှင်များမှန်မှုဟာဟောနဲ့နဲ့အာဟာရတတဣန္ဒြိယတတဇာမိတတပြီအခုမျိုးဖြစ်ရှိရနော်ဒါဆိုလို့ရှိရင်ဒုနာခကဒုနာတတဆိုတဲ့အခါကျတော့သင်္ချာတတမရမယုတ်ခါရမလားအာရမလဲအဲ့ဒါလိုလေးကြည့်ရနော်အဲဒါဆိုရင်ကျန်တာလေးရလွယ်ပါပြီအော်ဒီနာဟယောဂတရားကေတုလေဝိတ္တပါကနော်ကေတုလေဒီမှာဝိတ္တပါကတွေရှိတယ်ကေတုအာရမဏအနန္ဒသမန္ဒရသမန္ဒရနောက်ကဥပနိတိယပုဒ္ဒတာပိဒါဇာတာအတိမနကမ္မအကုန်လုံးကဝိတ္တပါကတွေအဝိတ္တပါကတွေနှုတ်လိုက်ပြီးရှင်သုံးရတော့နှုတ်တာနော်အဲ့တော့ဗာကြံလဲဆိုတဲ့အခါကျတော့သဟဇာတာနှုတ်မယ်သဟဇာတာနှုတ်လို့ရှိရင်ယုတ်ခနာဟပြုတ်မယ်ယုတ်ခကြံနမညာနှုတ်မယ်ညမညာနှုတ်လို့ရှိရင်ယုတ်ခါကြံသေးတယ်နော်ညမညာနှုတ်လို့ရှိရင်ယုတ်ခါကြံသေးတယ်အဲ့ဒါကနံဟာတဲ့ကသူကသမြုပ်တခန္ဓာလေးကိုနှုတ်မယ်အဲ့ဒါကဟာတယဝုဒ္ဓမအဲဟာတယဝုဒ္ဓမတပါပရိတ္တဏိကမကယုတ်ရနော်အဲ့တော့ပိစုတ်ပါမမယုတ်ဆိုတော့ငါအညာမညာဆိုလို့ရှိရင်ပံပြာလို့ပဲမှတ်လိုက်တော့ပံပြာကကုကုအကုအကုပြာပြာနော်အဲပံအဲ့ဒါဆိုရင်အဲ့ဒီချက်ကခုနယုတ်ခါပြာပြာဆိုဒီနေ့နာနေတရားဆိုလို့ရှိရင်ယုတ်ခါပြုတ်မယ်နံနေနဲ့မို့နံဟာပြုတ်မယ်ယုတ်ခါကြံနာဥပနိဒနာပုစုတနာပိစ္ဆတနာတိဝနာနာကမ္မနာကမ္မတိဟာသုံးကနှုတ်တယ်နော်နာဝိပါကနာဝိပါကကယုတ်ခါကျင်နေမယ်န
အဲ့ဒါနန်းဟာဘဲမှာသူကကုသအမှုဘုံသက်ကိရိယာဒီမှာဝိသတ်လေးကိုဖြုတ်ဘူးနော်ဝိသတ်လေးဖြုတ်ဘူးအဲ့တော့စေတသယုံခါကျုံမှာအတ္တယဝတ္ထုအတ္တသောပေတဏိကမဇာယုအတ္တသောကုသအကုသကိရိယာ၌ရှိသောနာဟာရတရားကို၃ပါအဲ့ဒါနာဟုဟာရနော်အဲ့ဒါဆိုရင်အဟာရကမူတရားသူတော်မူတည်တို့မရဘူးအိန္ဒြိယအိန္ဒြိယကအဟာရမှာဖတ်တာစေတနာဝิญဉ္ဇဉ်ဒီဘက်ကဟိုမနှင်းတည်နည်းတော့နှုတ်ငယ်မင်းကျဲ့တော့မင်းတွေကြည်ွားမယ်ကြည်ွားမယ်ဆိုမင်းတွေပြုတ်သွားမှာပေါ့နော်အာဟာရအဟာရတရေကိုပါဇာနာမေကဇာနာဇာနာကဘာမှမဟုတ်ဘူးဘာမှမဟုတ်လို့ကြောင့်မလို့တုံ့ပြန်သွားမှာနော်တော့နာဟာယုတ်ကတင်ရရင်တင်ချခွင့်နဲ့မေကကကြတော့ဖတ်တာစေတနာဝิญဉ္ဇဉ်မေကမှာမရှိဘူးသူကစေတသိက်တယ်ဖတ်တာကဖတ်တာလည်းဒီထဲမှာမရှိဘူးစေတနာလည်းမရှိဘူးဝิญဉ္ဇဉ်လည်းမရှိဘူးဇာနာနဲ့မေကနော်အနန္တမေကအဘိဓမ္မာနာဟာယုတ်ခာတံပြုတ်တတံပြုတ်တကယုတ်ခာရနိုင်တယ်ဒါပြာလေးတိုင်ခနိုင်တယ်အဲဒါကတံပြုတ်တကပြစုမမေကဉာဏ်ကိုဖြုတ်မယ်ဆိုလို့ရှိရင်သူ့ရဲ့ရမယ့်တင်ချာကကုပြာအကုပြာပြာပြာဝိပြုတ်တကယုတ်ကိုဖြုတ်မယ်နန်းတင်ချာကြံနေမယ်နန်းတင်ချာကြံနေလို့ဆိုရင်ကုကုအကုအကုပြာပြာနောအတိအဝကတကပြာနေဉာဏ်လို့မသိရင်နာဟာယုတ်ခာဟုတ်ဒီဒါရပါပြီသောဥဒိသုံးပါအနိတိတွေဟာဥဒိကာဥဒိယပထမအင်ညာရှိသမျှပုံလုံးရတယ်ဟုတ်လားနော်အဲ့ဒါကနေတရားလေးပြောလို့ရှိရင်ပုတ်တင်လေးတောက်ပါတယ်မှန်တယ်အဲ့လိုတတိယလို့ရှိရင်ပြီးပါနော်အာဣန္ဒြေ၃မျိုးဆိုလို့ရှိရင်ဘာခေါ်မလဲဣန္ဒြေအတ္တအဝိကတံဒီဣန္ဒြေ၃မျိုးကဘာမှရှိမလဲသဟတတတိုင်မှာရှိတယ်ပုတ္တိတတတိုင်မှာရှိတယ်နောက်ကယုတ်အတ္တတိုင်မှာရှိတယ်နော်အဲ့အဲ့ဒီထက်ကနေပြီးတော့မှတန်ရညိတယ်ဆိုရင်တော့ဝင်နှုတ်ပြလိုက်ပါမညိဘူးဆိုလို့ရှိရင်တော့ကြောင်နေလိုက်ပါနော်တရင်သာမမင်းနဲ့နော်အဲဒါဆိုလို့ရှိရင်ဉာဏ်နာခေတုနာခေတုကသဟသတတိုင်မှာအင်းကြီးနဲ့ပါဆိုင်တယ်ပညာရှင်ဥစုကော်မတီလေးဖွဲ့ထားတယ်ဒီအေဒီအိမ်မဲ့ဆိုတဲ့ကကြတော့အင်္ဂလိယတရားနေပြီးတော့ပြင်တရေတရားနေပြီးတော့မနာခေတုကအမောဟလေးတတ်နှုတ်အရေးအတွက်ချင်းပြင်နေတဲ့သူကြောင့်မလို့အဲ့အမောဟလေးပြန်သွားမယ်တစ်ပါးကြံမယ်အင်္ဂလိခုနှစ်ပါးကြံအင်္ဂလိခုနှစ်ပါးကြံနော်တန်ရနှုတ်မယ်ဒါမဲ့တင်ရှာမလျှော့ပါဘူးဒီမှာတန်ရနှုတ်မယ်ပဲပြောတယ်ကျွန်တော်ကမဲ့ပူလာတယ်နော်အဲဒါဆိုလို့ရှင်ပုတင်ကြံမယ်ရူပတင်ကြံမယ်ပုတင်ရဲ့တင်ချာကဗျာဗျာပစ္စည်းမှာပင်စားဝတ္ထုပုစုပ္ပမဒွေ30ရူပတင်ရဲ့တင်ချာကပစ္စည်းမှာရူပတင်ကဣန္ဒြိယကပစ္စည်းမှာပုစုပ္ပေတာဒိဋ္ဌိယပုစုပ္ပမကမဇာယုံဒါသူကလည်းဗျာဗျာတယ်နော်ကြံလဲဗျာဗျာသူကြံလဲဗျာဗျာအဲတော့အဓိကကဘုသဟတင်နော်တဟတတမျိုးတို့နေတရားတို့ဘာလို့ဆိုလို့ရှင်တော့ရာကုံရမယ်ပုတိညာနိတိယဆိုရင်လည်းပုတိမှာတက်တယ်နော်ဒုပတိဖြစ်တယ်နော်အဲဒါပါတော့အာရမဏဘာမှမဟုတ်ဘူးအင်္ဂလိပ်၃မျိုးအနန္တရတမအဓိပတိကသဟတိမှာဆိုသူလို့ရတယ်တိတိအိမ်မဲ့သူပဲခါတယ်နော်အဲဘာကြောင်းမလဲအဓိပတိဘက်ကစန္ဒာဝရိယသွားနှုတ်ပြအောင်ဝရိယကအင်္ဂလိပ်မှာက23သွားနှုတ်အင်္ဂလိပ်အဓိပတိကသွားနှုတ်မှာက92ပဲရှိတယ်နော်92ပဲရှိတယ်92လေးဘာလို့ဒီဒီပိရိယာဘလို့နှင်းမှပြည့်အကျဉ်းဝင်92နဲ့ကြုံတက်တာအများဆုံးရှိ92နော်အိန္ဒိယမှာရှိတဲ့ဝရိယာ23ရှိတယ်နော်အဲ့တော့ဣန္ဒိယပုံများတယ်ပုံများတဲ့ကြောင့်နေတာလုံးတော့ကျင့်ပြီးတဲ့ကျင့်ပြီးတဲ့အကြောင်းတော့ကြည့်ပြရမယ်နော်ဒါနှုတ်မယ်လို့ပြောလို့ပြောတာနော်အဲ့တော့အဒီပိနှုတ်ပြီးရဲ့ဘာနှုတ်ပြီးမယ်စန္ဒသနှုတ်ပြီးတော့ဝရိယာနှုတ်လို့ရတယ်နောက်ကမနင်းတိနှုတ်လို့ရပြီလုတ်ခံရမယ်သူကဘယ်လိုမှာစိတ်တာတတိနှုတ်မယ်နော်စိတ်တာတတိနှုတ်မယ်နောက်တစ်ခါဒါမဲ့ဟိုဘက်ကမနင်းတရေကြံတဲ့အကြောင်းလေးပြောရအောင်နော်မနင်းတရေကြံတယ်နောက်တစ်ခါပညာနှုတ်မယ်ဒီပညာက49အမောဟပညာရဲ့ပညာတရေ49ဒီကဘက်နှုတ်မှာဝိမာတာတတိ34အော်များတဲ့တရားနေနေတာနှုတ်မယ်ဆိုတော့ကြံမယ်နော်အဲကြံနေတဲ့ဆိုရင်လည်းတင်ချခုနှစ်ချက်ပဲဥတ္တမူပါတင်ရတဲ့ဒီခုနှစ်ချက်တည်းဝင်လို့ဆိုတော့တင်ချတတ်တာနာဒီပိနာအနန္တရာနာတမန္တရာကသုံးမျိုးလုံးနဲ့မှာတုံ့ပြန်တည်ရှောင်းလို့နော်နာတဟတတသဟတင်ပြုတ်ပြီးပုတင်နဲ့ရူပတင်ကြရင်တင်ချပြပြနာအညာမညာကြတော့ဒီအခုတည်းမနှုတ်ပြဘူးပုတင်ရူပတင်ကြရင်မနှုတ်ပြဘူးသဟတင်ကြရင်နှုတ်သဟတင်ကြရင်ဘယ်လိုနှုတ်မလဲနာအညာမညာကတဏှုဒ္ဒခန္ဓာအတက်တော်လေးထုတ်ပြလိုက်အဲစိတ်တရားယုတ်ကြံရင်စိတ်ငယ်ပရိသန္ဓိကမဇာယုတ်ကိုဟာတယဝုဒ္ဓမတဟာတယဝုဒ္ဓမတပါပရိသန္ဓိကမဇာယုတ်လေးလေးကြံရမယ်နော်ငါဘာပဲမြတ်တရားဥဒ္ဓတွေပဲနှုတ်ပြလိုက်မယ်နော်ငါအားဆိုလို့ရှိရင်တင်ချာကပုစုပန်ယုတ်ဆိုတဲ့အခါကျတော့ तू ကကုပြာအကုပြာပြာပြာဥတ္တေဥပတ္တင်ကလည်းပြာပြာနိတ္တယ
နေတ္တိယကျတော့တဟတာတတိုင်ပဲပြောမယ်ပုတိန်ပဲပြောဟောဘာပဲကြံမယ်ရူပတိန်ပဲကြံနော်ဒီတရားကအာနာဥပနိတ္တိယနာပုတိနာဥပနိတ္တိယကဘာမှမလို့သူညလေးလည်းနှုတ်ညလေးနာပုတိဇာတာကပဲတိုင်ပြောမယ်ပုတိန်ပြောပုတိန်ပြောတဟတိန်ကြံမယ်ရူပတိန်ကြံမယ်ပေချာကုန်နေနာပိဇာဇာတာနာတိဝနာအတိဝနာနာကမ္မနာကမ္မကလည်းအဲဝိတ္တဘာကနာကမ္မဝိတ္တမဝိတ္တဘာကလို့ပြောတယ်ကနာကမ္မကစေတနာလीအင်္ဒိမစေတနာမှမရှိဘူးနာကမ္မကနာကမ္မကဒါဝိတ္တဘာကစေတနာဒီထဲမှာသဟတိန်ထဲမှာစေတနာမှမရှိဘူးနော်အဲဒါဝိတ္တဘာကပါအဲနာဝိဘာကဒီထဲမှာဝိဘတ်ဆိုင်ရာလေးတွေနှုတ်ပေးတယ်ဘက်ဆိုင်ရာလေးမှာသဟတိန်ပုတ္တိယဒီတိုင်းကြံเนาะဘုဘက်ဆိုင်ရာလေးတွေနှုတ်ပြီးတဲ့အခါကျတော့သမုဒ္ဒခန္ဓာစေတသာယောပရိတန်နိကမဇာယောအာတတ်တော်ကုသအကုသကရိယာ၌ရှိသောနာဣန္ဒြေတေကို၈ပါးနာဥပါကနာအဟာရနာအဟာရကအာဟာရဘကဆိုဖတ္တဆိုင်မူဖတ္တစေတနာမဆိုင်မူဝိညာဉ်ဆိုင်အမနိန္ဒြေတွေနှုတ်ပြီးရေတွက်ချင်းတူနေတဲ့ကြောင့်မနိန္ဒြေတွေပြုတ်เนาะအဟာဇာနာဇာနာရဲ့အိမ်ရဲ့ဇာရဲ့ဒီဇာယေအိကကတာတော့ဖြစ်တာတိကျနော်အိယေဇာယေကအဲ့ဒီတဘာကဖြစ်တာလေးတွေနှုတ်ပြီးလိုက်ဒါမဲ့တိကျတာကတော့သူတဏှိယာမှာ79ပါးနဲ့ဆိုင်တဲ့ကိစ္စတွေတဏှိတွေကြောင့်မလို့ပင်ချာမရော့ဘူးနော်သဟတင်ဇာနာနှုတ်လို့မေဃနှုတ်လို့သဟတင်ပုတိနေမရော့ဘူးနော်မေဃလိုပဲအဲ့လိုပဲမေဃနဲ့တဘာကဖြစ်တဲ့တရားကိုနှုတ်ပြီးလိုက်မေဃနဲ့တဘာကဖြစ်တဲ့တရားကိုနှုတ်ပြီးတဲ့ဆိုရင်လည်းပင်ချာမရော့ဘူးဟောတံပြုတ်တာကကြတော့ပစ္စုပန်ဘက်မှာနာနှုတ်ပြီးလိုက်ရုပ်ပင်ချာကြံအဲ့ဒီတင်ချာနဲ့ပြပြနဲ့ပြန်ပေါင်းရင်ဒီနေ့ဘုရုဒ္ဓကကြတော့ယူမှုတ်ပြလိုက်နန်းတင်ချာကြံနန်းတင်ချာနဲ့ဒီနေ့ပုတိန်ဘုရားတင်နဲ့ပေါင်းရင်ဒီနေ့နောနတိနဲ့နောအတိနဲ့နောအဂ္ဂတကသုံးသပ်ပါပြီနော်အပြင်ကောင်းနေ၆ပြီးပါပြီ။ဘာဖြစ်ဒီနေ့တဟတင်ပုတိန်ဒီလိုလိုနဲ့နေတရားဝင်တော့နော်အတိဘာကကနေတရားအိန္ဒြိယကစမှာတော့အိန္ဒြိယပစ္စည်းတွေကိုပြောပြီးတော့ဥပ္ပယအတန်ကြီးကြတာများတယ်ဆိုတော့နိတိယနိတိယအတ္တိအမိကတံဒီအဲ့ဒါနိတိယစလေရတယ်နိတိယအိန္ဒိယအတ္တိအမိကတံဒီအတ္တိယစလေရတယ်ဒါပေမဲ့ပြန်စင်တဲ့အခါကျလို့ရှင်တော့ဟိုဟာဒေသနာကမ္မတိုင်းကိုရှင်းအောင်နော်သူပါသူအတ္တိယစတယ်ဆိုအတ္တိကိုတော့ရှေ့ပို့လိုက်ဒီမှာနိအိန္ဒိယကိုအရင်ပြန်မဆိုနဲ့နော်နိတိယအိန္ဒိယအတ္တိအာဟုကတကစတယ်အာဟုကတနိတိယအိန္ဒိယအတ္တိဤအဲ့ဒါတင်ချာကတင်ချာကသူကတခတင်ရနေကြမို့တင်ချာတက်တာရအာတိန်ပုတိန်ကလည်းကြာပြာနော်ပုတိန်ကလည်းကြာပြာဘာပြောက်ွားလဲရုပ်ရှင်တော့ပါဘုမြတ်ရုပ်အိတ်တော်ရတယ်နိတိယဝင်လို့ရှိရင်ရုပ်ရှင်ရဲ့တုဒ္ဒတိတိုင်းပစ္စည်းတိုင်းကိုစဉ်းစားကြည့်လိုက်ရုပ်ရှင်ရဲ့ပစ္စည်းပြိုင်မှာသိင်ပတိအဝိတ္တလို့ရှိတယ်ဟောနိတိယတော့ရှိဘူးနော်ခုနကတော့ဟိုဟာနိတိယဝင်ကအိအတ္တိအဝိတ္တတွင်ပါကြတယ်ရုပ်ရှင်ကျအခုကကျတော့နိတိယဝင်တဲ့အကြောင်းမို့လို့သူ့ကြောင့်လေနိတိယဝင်တဲ့အကြောင်းမို့လို့ရုပ်ကျောင်းဟောဘာဇီဝိတ္တိန္ဒြိယတိတောက်ပါเนาะအဲ့တော့ငါတရားကသဟတိသဟတိန်ပြုတိန်ကိုကေတုဟာပြုတိန်ကိုတာမှုလို့ပြောတယ်သဟတိန်ထဲမှာဘာမှုလို့ပြောတယ်ပညာပညာချင်းလို့ပြောတယ်အဲ့တော့နိုင်အင်ဒီတေကိုခုနပါကြံเนาะအရမနာကဘာမှမလို့ပြောသဟတိန်ပြုတိန်နိုင်ရမယ်ဒီပိယကြောင့်လည်းဝိမန္တာတိတိရဲ့ဝိရိယရဲ့သနှုတ်ပြီးเนาะအဲဒီပိယကတရားနေတယ်ဒီအိန္ဒိယကတရားကျေတယ်သံဃာတမန္တရာကလည်းပုံမှန်ပုံရတွေသနှုတ်ပြီးအတဟာတဲ့ကကြတော့တဟတင်ကိုပြပေးမယ်ပုတင်ချက်နမညာကြတဲ့ကကြတော့ဘုကချင်းချင်းအတက်တော့သူကနန်ချင်းချင်းကိုတောင်းနှုတ်ပြမယ်အာစိတ်တရားယုတ်ကြမယ်စိတ်တရားကဘာကြောင့်လူလုံးကြံတာလဲတဟတာကမနှုတ်ပြနိုင်ဘူးတဟတာမှမရှိဘူးနော်အဲ့ဒါပရိသဏိကမဇာယုတ်တရားဟတ္တယဝုသမတဘာပရိသဏိကမဇာယုတ်ကြမယ်ဒါပြီးလည်းအညာမညာကဟတ္တယဝုသိလေးကိုဆုတ်ပြတာမျိုးပုတင်ချာကပန်ပြတင်ချာကုပြအကုပြပြပြသင်္ကားပြပေါ့နော်ဥပ္ပယကမူတည်းမှာရှိတယ်ဥပ္ပနိတိယကပုညပဲသွားနှုတ်ပြီမှာနော်ပုရိဇာတာကြလို့ရှင်တော့ပုတိန်ပြုတ်ပြီးဗာပဲကြံမဲ့တဟတိန်လေးပိစ္ဆာဇာတာကတုံကြအတိဝနာတုံကြကမ္မလည်းတုံကြသွားနှုတ်ပြီမယ်ကမ္မလည်းတုံ့ကြသွားနှုတ်ပေးမယ်ဝိဘက်ကဝိပါကကတော့ဝိဘက်ဆိုင်ရာသွားနှုတ်ပေးမယ်နော်ဝိဘက်ဆိုင်ရာသွားနှုတ်ပေးမယ်ခုနကရှိမှတခါပြောပြီးပါပြီနော်အာဒီတမယုတ်တခန္ဓာစေတသယုပတိတန်နိကမတယုအာတတ်တော်ကုသအကုသကတိယာ၌ရှိတော်နိုင်တဲ့တရားကို၈ပါးနော်အဟာရ
အာဟာရကဖတ်တာစေတနာဝိညာဉ်ဝိညာဉ်ဆိုတော့အိန္ဒိယမှာဝိညာဉ်တရီလေးကိုတောင်းလို့ပြီဒီမှာရှိတဲ့ဝိညာဉ်ကလည်း89ဒါကမနင်္ဒရီကလည်း89အဲ့ဒါလို့တောင်းလို့နော်အဲ့ကဇာနာဇာနာကဇာနာနဲ့ဟိုအိန္ဒိယနဲ့ဧကကတ္တာရှိတယ်နော်ဧကကတ္တာရှိတယ်အဲ့ဒါလေးတောင်းလို့ပြီမယ်အဲ့ကမေဃနဲ့ကတော့အများကြီးပဲရှိတယ်နော်အိန္ဒိယနဲ့မေဃနဲ့ကဒီမျိုးရှိတယ်နော်ဒီအမှတ်တင်ကြီးမှာပြောပြတာလीဒီမျိုးရှိတယ်အဲ့ဒီမျိုးလုံးတောင်းလို့ပြီနော်ဝိညာတတိဧကကတာပညာလာเนาะအဲ့အဲ့ဒါလေးဟိုတခငယ်မှာကျွန်တော်တို့ထုတ်ထားတဲ့ဇာတ်လမ်းရှိတယ်လေအပေါ်ကဒီခုဒီလေဝိဒနာဝိတ္တဧကကတာဝိဒနာတော့မပါဘူးကမေတ္တာမဟုတ်ဘူးเတတိယတော့စဉ်းစားကြည့်အောင်တတိကပညာနောက်ဆုံးကပညာဆိုတော့ပညာအိန္ဒိယလည်းရှိတယ်မေတ္တာလည်းရှိတယ်เนาะဧကကတာဝိရိယဧကကတာအောက်ကဝိရိယနောက်ဆုံးကပါကြံပညာเนาะအလေးမျိုးရှိတယ်အဲ့ဒါဒါတတိထားလိုက်တော့เนาะအဓိကပြောက်နေတာဧကကထာပြောက်เนาะအဲ့တော့မေဃနဲ့အိုက်တီယကိုညှုတ်ပြီးမယ်မေဃကနည်းတယ်အိန္ဒြေယများတယ်အိုက်တီယကိုเนาะဝတ္တိယဧကကထာအိန္ဒိဘုရားပါလိမ့်တယ်ပြောက်အဲ့ဒါဆိုရှင်နတ်တံယုတ်တာကနတ်တံယုတ်တာကပိစုပန်ဘက်ကညာညှုတ်ပြီးမယ်ရုပ်တင်ချာတွေကြံနေခဲ့တယ်ခုဗျာရုပ်တင်ချာဆိုတာကျွန်တော်အလူပြောတာဗာတင်ချာဆိုခုဗျာအခုဗျာကြဗျာနော်နာဝိပြုတ်တာကြတော့ပြစ္ဆုတ်ပံမဲ့ကရုပ်ကိုနှုတ်ပေးတယ်အဲ့တော့ခုကူအခုအခုဗျာဗျာပုတိန်ကတော့ဗျာဗျာကြီးပဲလိုက်နေတာနော်ပုတိန်ကတော့ရနေနောနတိနောဝိကတကဒုတိယနဲ့သုံးညဒုတိယနဲ့သုံးညတန်နှုတ်ပေးတယ်အဲ့တော့တခတင်လည်းရမယ်ပုတိန်ကနော်ဒီနေ့ရှင်းရှင်းကဝိပြုတ်တာလူမျိုးဝိပြုတ်တာလူမျိုးရဲ့တဘာကကပါလေဝိပြုတ်တာအတိအဝိကတနော်ကျန်တာတွေတော့မတွဲနဲ့နေတရားထည့်လိုက်လို့ရှိရင်ဘာဝိပုဒ္ဒပြုတ်မလဲစဉ်းစားရလိုက်နော်အဲ့လိုမျိုးတွေရှိရနေတရားထည့်လိုက်လို့ရှိရင်ပိဿာဇာတပြုတ်မလို့ဒါဆိုပိဿာဇာတရဲ့ပုဒ္ဒတင်ချပစ္စည်းပြိုင်မှာနေတရားမှမပါဘူးနော်နော်အဓိပတိထည့်ရင်ဘာပြုတ်မလဲဘာဖြစ်သွားမလဲနော်အဲ့လိုမျိုးတွေလည်းစဉ်းစားတာနော်အဲ့ဒါကကျွန်တော်တို့ဟိုမှာတရားဟိုသိလာပြတာပေါ့နော်ပုဒ္ဒပကမိဒကတိဒီလေးလာတာလေးတော့နော်အဲ့ဒါဆိုလို့ရှိရင်ဟိုကဒါကဒါကနေတကပကမိဒကတိနော်နေတကပကမိဒကတိအဲ့တော့ဝိပယုတ္တအတ္တိအဝိကတံတိပင်စဝိပယုတ္တအတ္တိကတံတိပင်စဆိုတော့ရုပ်ရှိမှနေတယ်ရုပ်နောက်မှနေတယ်ဒါပဲလိုက်ပေါင်းမှာဒါပဲလိုက်ပေါင်းမှာเนาะအဲ့တော့ဝိပယုတ္တလူမျိုးဝိပယုတ္တလူမျိုးကနေဟေတုကတခသာသာတိုင်ပဲကြံအဲ့တော့အာရမဏတိုင်ရယ်ပုရိသာသာတိုင်ရယ်ပိသာသာတိုင်ရယ်သူတရားအတိုင်းသူရလို့တရားအတိုင်းသူရလို့တခသာသာတိုင်မှာတော့ဟေတုနဲ့ဝိပယုတ္တနဲ့တဘာကဟေတုနဲ့ဝိပယုတ္တနဲ့တဘာကဝိပယုတ္တကိုဆိုပေါ့အဲ့တော့ပစ္စည်းတရားမှာဖိတ်3ပါးမှဖိတ်6ပါးမှတပါးလေးပဲနှုတ်ပြလိုက်ရအောင်နော်ဖိတ်6ပါးမှတပါးလေးပဲနှုတ်ပြလိုက်ရမယ်ပစ္စည်းတိုင်းတော့ပစ္စည်းအလုံးလိုက်တော့နှုတ်ပြလို့မရအောင်အဲ့ဒါညအမှတ်စဉ်လေးမှာပဲဆရာတော်ကြီးရဲ့သတ်မှတ်ပေးပြီးပြီဒီဆိုတော့ဒီဘက်မှာဒီရှင်ရဲ့အလက်တွေဒီမှာတဲ့အကြီးတွေကနေဒီဘက်မှာအရင်နှုတ်မရှင်တော့ပစ္စည်းကိုအလုံးလိုက်နှုတ်လိုက်ဟေတုပစ္စည်းမှတပါးဆိုဟေတုအလုံးလိုက်ပြီးနှုတ်လိုက်မခွထားနိုင်ဘူးပုံမှာအလက်တွေကနှုတ်မရှင်လို့ရှင်တော့အဲ့ဒီတော့နှုတ်လို့မရဘူးတဲ့ဒါပြုတ်တရားတွေကအလက်မှာမရှိတာလေအမှတန်ပြုတ်တာတရားရုပ်တာနှုတ်လို့မရဘူးလေ။အဲကဝိပုဒ္ဓတာနာငယ်ပြစ္ဆုတ်ပံမမှာညံတာနှုတ်လို့မရဘူး။အဲ့လိုမျိုးရှိတာပေါ့နော်။အဲအောက်တည်းရှင်ဟိုဟာသူ့ရဲ့တဘာကလေးတွေပြစ်ပြလိုက်ပါနော်။အာခေတုနဲ့ဝိပုဒ္ဓဝိပုဒ္ဓကခေတောသဟတတတိုင်မှာပတ်ပြုမယ်။ကျန်တဲ့တိုင်ကသုံးတိုင်ကတရားရပါနော်။အာရမဏနဲ့ကကြတော့ဝိပုဒ္ဓကအာရမဏတိုင်မှာသုံးမယ်။ဝိပုဒ္ဓကဝတ်တာအာရမဏကတရားအများကြီးအပြည့်ဆုံးအဲ့တော့အာရမဏတိုင်ပြုတ်။အာရမဏတိုင်ပြုတ်နော်။ဟောအဓိပတိနဲ့ကအရမနာတိုင်မှာဆုံးမယ်ဒီဝိပုဒ္ဒလူမျိုး၄တောင်နဲ့ဓမ္မမစ္စရာခေါင်းနဲ့ထဲတာဒီဒီပိရိယ၂တောင်နဲ့ခေါင်းနဲ့ထဲတာသူတို့သွားဆုံးတဲ့တိုင်ဆိုပါစို့ဝိပုဒ္ဒလူမျိုးကိုခေါင်းနဲ့ထဲရတယ်ကာမလူမျိုးကိုသွားထုတ်လိုက်တယ်ဘယ်တိုင်မှာဆုံးမယ်ဒီတိုင်နဲ့ဆုံးမယ်မဆုံးတဲ့တိုင်ကိုမစဉ်းစားနဲ့နော်မဆုံးတဲ့တိုင်ကိုစဉ်းစားတယ်အဲ့တော့ဒီပိရိယအရမနာတိုင်တဟတတိုင်အဲ့မှာဆုံးပြီးဝိပုဒ္ဒကဝဋ်ထာလေးနဲ့ရှိနေတယ်ဒီပိရိယဒီပိရိယအာတိလေးနဲ့ရှိတယ်အာတိလို့ရှိရင်အာဒီရတရားများတယ်ဒီအဲ့ဒါကြောင့်မလို့ပြုတ်သွားပြီနော်အာဒီရပြုတ်သွားပြီနော်နောက်ဒီကအဲ့တော့အဲ့တဘာကလေးပဲနှုတ်ပြရမယ်အဝိထဒီမတဘာဝိထဓမ္မနာပစ္စည်းစွာလေးရမယ်ဝိထဒီမတဘာဝိထဓမ္မနာပစ္စည်းစွာလေးရမယ်နောက်ကအနန္တရတမန္တရကတော့ဝိပုဒ္ဒလေးမျိုးကိုဘယ်တိုင်မှမလိုက်မှုပြနေလို့တော့တုံပြနောက်ကနာတခသတ္တကတော့တခသတ္တဝိပုဒ္ဒပြုတ်ပြီဒါမဲ့ဟိုရှင်းနောက်ဒီတစ်ခုရှိရတော့နောက်ဒီတုံးတော့ပုရိသတာပိသတာတာလေးချက်နေရမို့သင်္ချာပင်စညမညညမညကရှေ့က
အရမနာတိုင်းဝဋ္ဌာဥရိဇာတာတိုင်းဥရိဇာတာတိုင်းပိဇာဇာတာတိုင်းကိုနှုတ်ပေးနိုင်ဘူးတခါဇာတာတိုင်းမှာပဲနှုတ်ပေးနိုင်နော်ညမညကတော့ညမညကပါနှုတ်ပေးမယ်သံယုတ္တခန္ဓာကိုဖြုတ်မယ်နောက်တစ်ခါဟိုပါဝိပုဒ္ဒမှာပရိသန္တိကမ္မဇာယရှိတဲ့တရားနည်းဟောကြားမှုဖြစ်တယ်နော်အဲဒါကြောင့်သူကလည်းရှင်းနောက်သင်္ချာရှင်းနေတဲ့ကြောင့်မလို့စာနာနိတိယနာနိတိယကြတော့သဟဇာတတိုင်နဲ့ပြုတ်တယ်ဥရိဇာတတိုင်နဲ့ပြုတ်တယ်အာရမဏတိုင်မှာလည်းဝိပုဒ္ဒကဝဋ္ဌာနိတိယဝဋ္ဌာဆိုတော့ပြုတ်တယ်ဘာတိုင်မပြတ်မှုဆိုရင်ဒီတိနိယသဇာတတိုင်နောက်ဥပနိတိယကအာရမဏတိုင်မှာဆုံးသူကကတူတော့မဆုံးတော့အဲ့တော့အာရမဏတိုင်မှာသူကဝဋ္ဌာအဲ့အာရမဏတိုင်မှာအာဓိအော်သူကဝဋ္ဌာအဲ့တော့ဝိသဒိမတဘာဘုံတုံတော်ဝိသဒိမပစ္စည်းညာလာနေတာမဟုတ်ဘူးเนาะတဘာကလူတွေမြင်မှာဝိသဒိမတဘာဘုံတုံတော်ဝိသဒိမပစ္စည်းเนาะအဲ့တော့ပဏိတိယပုရိသတာပုရိသတာကကြတော့ဟိုပုရိသတာတိုင်ပြုတ်မယ်အာရမဏတိုင်မှာအာပုသွားနှုတ်မယ်သူကဝိသလေးပဲရှိတယ်အဲ့တော့ကြည့်ကြတော့အဲ့လိုတဘာကမဟုတ်တော့ဘူးเนาะအဲတရားနေတာညာတော့နှုတ်တော့တာပိဿာဇာတပိဿာဇာတကဒီဝိကုတ၄မျိုးလုံးကြံဟောအာတိဏဒီလိုကြံကမ္မကလည်းဝိပုဒ္ဒမှာစေတနာမှတပါးဆိုပြီးတော့တဟတာတကမ္မမှာသမှုပေးအာတိချပင်စရအောင်နော်ဝိပါကကိုလေးပါးမှတပါးဆိုပြီးသမှုပေးနော်အဲဒါကိုလေးပါးမှတပါးမဟုတ်ဘူးဝိပုဒ္ဒဝိပါကကဟောကုသိုလ်အကုသိုလ်ကိရိယာတွေကြံနော်ဝိပါကကအကြတော့တကယ်ဒီဘက်ကစိတ်တစားယောပရိတန်နေကမ္မစားတွေဝါတက်တော့ကိုဘက်ကပစ္စည်းဘက်ကဒီဘက်လေးကျင်ပြီးတော့ပေါက်ပြီနော်အဲဒီဘက်လေးကျင်ပြီးပေါက်အာဟာရအာဟာရကလည်းဒီမှာဟိုဝိပုဒ္ဒကအာဟာရနာအာဟာရတည်းကသုံးပါးမှတပါးတခါတတလေးမှဆိုပြတာ။ကျန်တဲ့သုံးတိုင်ကအပြည့်ရ။ဟောအိန္ဒြိယကတော့နှစ်တိုင်ညိတယ်။နှစ်တိုင်ညိတယ်ဆိုတာတခါတတတိုင်မှတခါဣနအိန္ဒြိယနှုတ်ပြီးမယ်။အဲဒါတခါတတိန္ဒြိယနှုတ်ပြီးမယ်။နောက်တစ်ခါပုရိသတတိုင်မှဒုတိယပုရိသတိန္ဒြိယနှုတ်ပြီး။ဟောအဲမဲ့သင်္ချာပင်စပေးရအောင်။ဟောဇာနဇာနမေကဒါနကဓာမင်းတေကို၅ပါးသဟသတ္တတိုင်မှာဓာမင်းတေကို၅ပါးမှတပါးမေကကမေကင်တေကို၈ပါးမှတပါးနော်မေကင်တေကို၈ပါးမှတပါးအဲ့ဒါခန္ဓာဝတ္ထုဝတ္ထုခန္ဓာကြရင်မေကကကြတော့ပါဠိကျမ်းမေကင်တေကို၅ပါးမှတပါးလေးကျမ်းနော်သံယုတ္တသံယုတ္တကတော့ဒီသဟသတ္တသံယုတ္တကကြတော့သဟသတ္တသံယုတ္တကပုံညတွေလိုက်နှုတ်ပုံညတွေအဲ့ဒါဝိပုဒ္ဒဝိပုဒ္ဒကမူမူပြနောနတ္တိနုပ္ပတ္တကပုံညတွေနိုင်နှုတ်နောက်နေတိယဝင်လာပြီနေတိယဝင်လာလို့ချင်းပိဿာဇာတပြုတ်ပြီပိဿာဇာတပြုတ်ဝိနေဝိနေဝိပုဒ္ဒက၄ခုတော့နော်၄ခုကအခုကနှစ်ခုပြီးပြီပေါ့ဒုတိယမြောက်ဝိပုဒ္ဒပေါ့နော်ဝိပုဒ္ဒ၄ခုရှိတဲ့တရားဝိပုဒ္ဒတစ်ခုပြုတ်ပြီဝိပုဒ္ဒတစ်ခုပြုတ်ပြီဆိုလို့ချင်းဘုသူဝင်လာလို့လေနေတိယဝင်တဲ့ကြောင့်ပိဿာဇာတဝိပုဒ္ဒပြုတ်ပြီအဲ့ဒါဘယ်နဲ့တိုင်ဝင်ကြည့်ထားမလဲ၃တိုင်ဝင်ကြည့်ထားနော်အဲ့တော့၄တိုင်ကြည့်ထားဆိုတော့၃တိုင်ရတော့ပို့ဆင်းပြပါနော်အဲ့အောက်ဆိုလို့ချင်းကေတုသာပဲကြံမယ်သဟသတ္တတရားအခုကြာရင်ကျွန်တော်အခုပေါက်ပြီးပြောတော့မယ်နော်ကေတုသဟသတ္တတရားပဲကြံမယ်နောက်တစ်ခါနည်းအာရမဏအာရမဏတိုင်ကအာရမဏလုံးလုံးတော့အာရမဏကြီးကနှုတ်မှာဆိုတော့အာရမဏတိုင်ပြုတ်ပြီးအာရမဏတိုင်ပြုတ်ပြီးဆိုတော့သဟသတ္တတိုင်ကြံမယ်ပုရိသတ္တတိုင်မှာကြံမယ်သဟသတ္တတိုင်ကယုံနောက်မှာနေတာပုရိသတ္တတိုင်ကယုံရှိမှာနေတာအဲ့ဒါမှလည်းပြင်ဆရပါဘူးနော်နာတိပတိနာတိပတိကအာရမဏတိုင်မှာဆုံးမယ်သဟသတ္တတိုင်မှာဆုံးမယ်အရမဏတိုင်မှာ तू ကအာဒီ तू ကဝဋ္ဌာဝဋ္ဌာတိမတပါဝဋ္ဌာဓမ္မနာပစ္စည်းကြံမယ်အဲလိုလေးပြရနော်အဲဒါကဒီဘက်ကဒီဝိပုဒ္ဒတရားနေပြီးတော့မှအတိတိနှုတ်လို့ရှိရင်အတိတိတေကို၄ပါးမှတပါပရိသတ်တွေမှာ तू တော့မနှုတ်ဘူးနော်ဝိပုဒ္ဒကပရိသတ်နေကိစ္စရှိတယ်ခန္ဓာဝတ္ထုဒုက္ခနေရှိတယ်ဒါမဲ့အဲ့ချိန်မှာအတိတိကတော့မနှုတ်ဘူးဒါလို့သင်္ကေတနာအဲဖုံးနေမှာကြောင့်ပရိသတ်နေကိစ္စအောင်နော်အားပြောရင်အတိတိအနန္တသမဒါသုံးကြတွေလည်းနှုတ်မယ်သဟာဇာတသဟာဇာတဝိသတာပြုတ်ပြီးအဲ့ဒါပြင်ဝဋ္ဌာကလည်းရုပ်ရှိမှနေတဲ့သင်္ချာပုရိယကလည်းရုပ်ရှိမှနေတဲ့သင်္ချာဆိုလို့ရှိရင်တိဏိပဲပြောနော်အော်ညမညညမညကြတော့ညမညကြတော့အာရမဏတိုင်မှာဝဋ္ဌာဒီတိုင်ရမယ်ပုရိသတာတိုင်မှာပုရိဝိဒီတိုင်ရမယ်ဒါပေမဲ့အဲ့ဒီတစ်ခုပေါင်းကသင်္ချာတိဏိပဲရှိသေးတယ်နော်သင်္ချာရာပြာပြာကုပြာအကုရုပ်ရှိမှဟောညမညကြတော့သဟာဇာတဝိသုတကြသဟာဇာတဝိသုတနော်အဲ့ဒီကစဉ်းစားနော်သာသာတာဝိပုဒ္ဒကသူကအညာမညာကဟိုဟာသူကအချင်းချင်းအလကောင်းသူနှုတ်မှာသာသာတာဝိပုဒ္ဒပြုတ်ပါမှာနာမရှိဘူးရုပ်ပဲကြံနော်ဟုတ်လားဒုတိယအချက်နောက်ကြတော့သူကညာမညာကစိတ္တဇယုကိုမနှုတ်နိုင်ဘူး
အသာသာဝိတုကစိတ်တရားယုံရှိတယ်အတ္တမုစိတ်တရားယုံကြံနေခဲ့အခါနဲနဲသဟာသာတာဝိတုတကဟိုဟာပရိသဏိကမဇာယုနဲပရိသဏိကမဇာယုတွေရတယ်ညမညကပါနုမလို့ဟာတရားဝုစုမတပပိသဏိကမဇာယုတ်သူရောပဲဖြစ်ရောက်နော်အဲပိစုပ္ပန်မှာယုတ်တွေရှိနေတဲ့ကြောင့်မလို့အဲသူကပိစုပ္ပန်ယုတ်ပေါ့နော်ပိစုပ္ပန်ယုတ်ဆိုတော့ကုပြာအကုပြာပြာပြာအဲ့တော့ဝိထာကယုတ်ရှိမှနေတာပြာပြာပြာကုပြာဝိထာနဲ့ပြုဝိကပြာပြာပြာကုပြာအကုသူကယုတ်နောက်မှနေတာကုပြာအကုပြာနှစ်ရက်ပေါင်းရင်ပင်စနော်အဲနေတယနေတယကမူသိနေရအောင်နော်ဥပနိတိယဥပနိတိယကအာရမဏတိုင်မှာဆုံးတယ်အာရမဏတိုင်မှာ तू ကအာတိအာတိဒါကဝဋ္ဌာအဲဝဋ္ဌာဒီမတပါအလုံးစုံသောဝဋ္ဌာဓမ္မနာပစ္စည်းတင်ချာတိနိကုရိနေကုရိဝိနေတူတဲ့သခဝိလည်းတင်ရမယ်တင်ရမယ်ဆိုတော့တင်ချာတိနိနော်တင်ချာတိနိကုရိဇာတာကိုပြောတယ်ဥပနိတိယပြောနော်ငါကုရိဇာတာကုရိဇာတာဆိုလို့ရှိရင်ဥဒိဋ္ဌာတကအာရမဏတိုင်မှာအာပုအဲ့တော့ဝိထာတရအာပုနှုတ်လို့ရှိရင်တော့ပြောင်းသွားတယ်။အနာပုဒိဋ္ဌာတဆိုပုဒိဋ္ဌာတတိုင်နဲ့ပြုတ်။နော်ဒီ၃ကသဟဝိတ၃ဒီဥဒုံကသဟဝိတ၃နော်။အော်ဒီမှာကြားတဲ့အခါကျတော့သဟသတ္တတုတ္တေမှာပုဒိဝိတ၃ပုဒိဝိတ၃ပုဝိထာနဲ့ပုဒိဝိတ၃နော်။ဒီမှာကျတော့ပုဒိဋ္ဌာတတုတ္တေမှာသဟဝိတ၃နော်။အော်နာပိသာသတ္တနာပိသာသတ္တကသူတို့တရား၃ညတွေလည်းနှုတ်တယ်။နာတိဝနာကမ္မအဲ့နာတိဝနာ၃ညတွေဖြစ်တယ်။ကမ္မကကျတော့တဟဝိတေကစေတနာနှုတ်တယ်ဝိပါကဟာရဆံယဇာနာမေကတဟဝိတေကဆံယတရားကိုနှုတ်တယ်ဝဋ္ဌာနဲ့ပုရိဝိတေကြံတယ်နော်နောက်ကတိယကပုရိဝိတေကသူကပုရိတိုင်မှာဝတ္တပုရိယပုတ္တိနှုတ်ပြီတိယကကြတော့ပုတ္တိနှုတ်ပြီဟောဇာနာမေကကတော့တရားကိုပဲနှုတ်ပြီမဟုတ်လားတံပုဒ္ဒကကြတော့တဟဝိတေကနေပြီးတော့မှတံပုဒ္ဒနဲ့တဟဝိနဲ့လည်းဘာမှမတိုင်အဲ့တော့သူကပုံစံတွေတက်ပြီဒီကနေ့နော်နောအတိနောအောင်ဝနတိနောဥဒ္ဒတကဥညလေတဲ့နော်အာဒီလိုရှင်ဒီဘက်ကိုဒီပါလीအဲဝိထာတိတခါတိဝိထာတိတခါတိကဝိပယုတ္တလီမျိုးရဖို့အတွက်ဝိပယုတ္တအတိဥဒ္ဒတလေးပဲခေါ်တယ်နော်ဝိပယုတ္တလီမျိုးရတယ်အဲနောက်တစ်ခုကကြတော့နိတိယဝင်လာလို့ရှင်ပစ္စသာတဝိပယုတ္တပြုတ်သွားပြီခုနကဟောင်းတယ်အခုနံပါတ်30ကြတော့အဓိပတိထက်ဝင်ဒီပတိတဝန်လာတဲ့ခါကျတော့ဝိထာကဝိထာတိပြီးဖြစ်သွားတယ်။နောက်တစ်ခါသဟာတိဝိတ်ပြီးဖြစ်သွားတယ်။သဟာတိဝိတ်ဆိုတာကနဲနဲဒီပတိကိုဝိပယုတ္တတိပြီးသွားတာ။နဲသဟာတိဒီပတိဆိုတာသဟသတ္တဒီပတိကိုဝိပယုတ္တတိပြီးသွားတာ။သာသဒီပတိကိုဝိပယုတ္တတိပြီးသွားတာဆိုတာဘာလဲဆိုတော့ဟောပစ္စုပ္ပန်မှာဝိပယုတ္တတိပြီးခဲ့တဲ့ခါကျတော့နံဖြုတ်ထားလိုက်တာ။နံဖြုတ်ထားလိုက်တော့စိတ်ပစ္စယုပါတက်တော့ချွာလေးကြံ။နော်။တာဒီပတိစိတ်ပစ္စယုပါတက်တော့ဒီပတိတေကို၃ပါး၄ပါးတို့ပါပါ။အဲ့တော့တဟာတိဝိဇ္ဇဉ်တမမေချင်းများကြည်ကြည်ပြောမြင်မစင်တာနဲ့တဟာတိလူဆိုတဲ့တဟာတိလေးကသမုဒ္ဒခန္ဓာတာတိပတိစိတ်တစားယူအားတက်တော့သမုဒ္ဒခန္ဓာတာတိပတိစိတ်တစားယူအားတက်တော့ဆိုတဲ့ခါကျတော့သူကဘုံမတက်သေးဘူး။အဲ့တော့ပြစ္ဆုတ်ပါမှာနံနေတဲ့ရှိတဲ့ခါကျတော့ဒါနံလောကကျတော့ဟိုနံလောကကျတော့နံကြီးပဲဆိုအောင်လုပ်ရတယ်နော်။သမုဒ္ဒခန္ဓာတာတိပတိစိတ်တစားယူအားတက်တော့ဒီပိစေကိုသုံးပါးလူပါတင်တပါးပါ။အခုကတဟာတိဝိတ်လုပ်ပြီးပါဆိုတဲ့ခါကျတော့ဝိတ်ပုဒ္ဒပုံစံဆိုရင်ပစ္စည်းဘက်မှာတရားကိုယ်ကြီးကနံနေပြီ။အပိတ္တဘာမှယုတ်ကြည့်လို့ထားလို့ရတော့အော်နံကိုဖြုတ်ပြီးနံကိုဖြုတ်ပြီးတဲ့ခါကျတော့စိတ်တစားယုတ်အားတက်တော့ဒီပိယလည်းပဋိသန္ဓေကမ္မသာယုတ်ဖော်မလာနဲ့ဘာမှဝိပုဒ္ဒမှာပဋိသန္ဓေကမ္မသာယုတ်ရှိတယ်ဒါပေမဲ့ဒီပိယနဲ့ပြောလို့ဆိုရင်ပဋိသန္ဓေကမ္မသာယုတ်မရတော့စိတ်ကမလို့ပါပဲဒါတခါတတာဒီပိယနဲ့တခါတတာဝိပုဒ္ဒတည်းရဲ့တဘာကကဒါဒီစိတ်တစားယုတ်အားတက်တော့ဒီပိယကို၃ပါး၄ပါးလို့ရင်တဘာပါအဲ့ဒါတခါဒီပိယပဲဒါဒီပိယပဲသင်္ချာကဒီတော့ဗမနာတာဒီပတိစိတ်တရားရောအဆက်တော်စင်တော့မဟုတ်ကုပြာအကုပြာကြာပြာသုံးချက်နော်အဲ့ဒါရဲ့ခုနဝဋ္ဌာတိကကြတော့ဒီဟာအကုအလုံးမဝဋ္ဌာတိလည်းရှိတယ်တဖာတိမိတ်လည်းရှိတယ်ဆိုရင်သင်္ချာ၄ချက်သင်္ချာ၄ချက်ရှိနော်အဲ့ဒီကနေတော့ကေတုကဗာနှုတ်ပြုံးတယ်အဲကေတုကကေတုကကျောင်းဘုရားကကေတုကဝဋ္ဌာတိကဗာမနှုတ်ဘူးသင်္ချာကနှုတ်ဘူးဟုတ်ကတခါတိခိတ်ထဲမှာခုနစေတသားကြီးပါတဲ့တော့ဒီစေကူပါလေးပါပြုံးကဘာပါဆိုတဲ့ထဲကနေပြီးတော့မှအဲ့ထဲမှာကဥပန္တာဓိပတိတွေဥပန္တာဓိပတိတွေကကိုဘက်ကဥပန္တာဓိပတိတွေက34အဒီနဲ့ခေတုက29တောင်းလို့မှာဥပန္တာဓိပတိတွေဟာအာရမဏကကြတော့အာရမဏတိုင်မှာဥပန္တာကြီးကတောင်းလို့လိုက်အာရမဏကြီးလိုပဲသင်္သာပြုလိုက်တော့နော်ဂုတ္တအာရမဏကြီးကနေဟိုကအနိုင်ကျင့်ပြီးတောင်းလို့ဟုတ်ကဲ့ဘာကြမလဲသာတိဝိတ်ကြမလဲဒီဘက်ကကျတော့သင်္ချာတိနိသာတိဝိတ်ဆိုတာပါလေသ
ဒီဆုံးဘာမှမရုပ်ထိုင်ထားတဲ့ဟာကိုခါတိဝိလို့ခေါ်နော်ဟာတာတိပိစေတ္တာယောအတက်တော့ဒီပြေကိုဒုမာလီပါဆိုရင်တဘာပါအဲ့ဒါတခါတိဝိနော်အထာတတလေးကိုဆိုကြပြီးလို့ရှိရင်ဝိပုဒ္ဒလေးပုံစံပြောင်းလုပ်လိုက်အဲ့ဒါတခါတိဝိပဲဝိပုဒ္ဒလေးပုံစံပြောင်းလုပ်လိုက်ဆိုပစ္စည်းမှာနိုင်လို့ရှိတော့ပြေဆုံးဘာမှရုပ်ပဲထားလို့ပေါ့ငန်နေတုတ်ပြလိုက်ပေါ့အဲ့ဒါတခါတိဝိနော်အဲ့ဒီအနန္တရာတမန္တရာသူကလည်းညွှန်ပြတခါဇာတာတခါတိတာတိကြံမင်းညမညာဝဋ္ဌာတိရတယ်တခါတိဝိအဲ့တခါတိဝိကူမှာဟိုကညမညာကသွားနှုတ်ဦးညမညာသွားနှုတ်ပြီးမဲ့ညမညာကသံယုဒ္ဓခန္ဓာလည်းနှုတ်ကြမရှိဘူးအတ္တယဝတိလည်းနှုတ်ကြမရှိဘူးဆိုတော့အဲ့မှာတုံ့ပြန်သွားနှုတ်တာညမညာနှုတ်ပြီးလို့ဖြစ်ပြီးပြောင်းညမညာနှုတ်ပုံတော့မပြတာဟုတ်နော်ညမညာနှုတ်ပုံတော့မပြတာဒါမဲ့ညမညာနှုတ်ကြည့်လေပစ္စုပ္ပန်မမအဲ့ဒီအချင်းချင်းအားလည်းကောင်းကြည့်တဲ့ဟိုဟာသူ့ဘာသူအရင်ကတန်ဖိုးတခန္ဓာကိုတန်ဖိုးကြည့်လိုက်တခါတိဝိတ်မှမရှိတော့ဘူးနော်တခါတိဝိတ်မှမရှိတော့ဘူးအဲ့ဒါကသူကဟာတရားစိတ်တရားရောအညမညမှာကိုယ်ပိုင်စိတ်တရားရောမရှိဘူးရှိတဲ့ကြောင့်မလို့ဟာတရားဝိတ္တိကိုတန်ဖိုးမှာဟာတရားဝိတ္တိတန်ဖိုးတော့လည်းမရှိဘူးနော်အဲ့တော့ဟိုအညမညနှုတ်လို့ရှိရင်၃ညပဲပေါ့နော်ညမညနှုတ်ရင်၃ညနှုတ်တော့တခါတိကမူရင်း၃ဝိတ္တတိနဲ့ပေါင်းတော့၄ပဋ္ဌိတိယပဋ္ဌိတိယကအရမဏတိုင်နှုတ်အရမဏတိုင်နှုတ်မှာအာဝိသဒီနဲ့ရလေတဘာကဖြစ်ပြီးသားဆိုတော့အဲ့ဒါအဆောင်ကုန်လို့ဝိသဒီအကုန်လုံးကိုနှုတ်လိုက်ဝိသဒီအကုန်လုံးကိုနှုတ်လိုက်မယ်ဆိုလို့ရှိရင်ဝိသဒီအကုန်လုံးနှုတ်လိုက်မယ်ဆိုရင်တခါတိဝိပဲကြံပဏ္ဍိတ္တကဝိသဒီပြုတ်ပြီးရဲ့ဟုတ်ပါတယ်ဝိသဒီအကုန်လုံးနှုတ်လို့ရှိရင်အဲနေတခါဝိပဲကြံနော်ပုရိဇာတပုရိဇာတကဟိုကအာရမဏမှာသူကအာပုနော်အာပုပြအဲ့ဒါအာပုဆိုတဲ့အခါကျတော့အာပုသွားနှုတ်လို့ရှိရင်လေအဲ့လိုပဲကြာမယ်ပုရိသတာမှုလို့ရှိရင်ဝိသတိပြုတ်ရဲ့နော်ဝိသတိပြုတ်မယ်အပိသသာသာသုံးရည်အတိဝနာသုံးရည်ကမ္မအဲကမ္မကကြတော့ဒီတခါတိဝိတ်တွေကနေပြီးတော့မှဟိုဟာကမ္မစေတနာကျင့်ပေါ့အဲ့ဒါလေးကျင့်ပေးရမယ်နော်ကမ္မစေတနာကျင့်ပြီးတော့နှုတ်ပေးရမယ်တခါတိဝိတ်တွေကတဘာကစေတနာလေးကိုကျင့်ပြီးတော့နှုတ်ပေးကမ္မဝိပါကတခါတိဝိတ်တွေကဝိပ္ပလီကိုကျင့်ပြီးနှုတ်ပေးဆိုလိုတာကကိုယ်လေးပါးလေးကိုကျင့်ပြီးနှုတ်ပေးပေါ့နော်အဟာရနာဟာရတေကိုနှုတ်ပြီးနောက်တခါအိန္ဒြိယနိုင်တေတေကို၈ပါးနှုတ်ပြီးဒါအိမ်မပါတဲ့ခါကျတော့သူမလိုတော့ဘူးเนาะအာအိမ်ဟတဲ့အိမ်မပါတော့ဘူးညဟောတေကို၈ပါးနှုတ်ပြီးဒါနိတေကို၅ပါးနှုတ်ပြီးမဂ္ဂင်တေကိုကသူကပရိသန္ဓေကိစ္စမရှိတယ်လို့ပြောမလို့เนาะပရိသန္ဓေကိစ္စနဲ့တော့မဆိုင်တော့အပြောင်းလဲမရှိတော့ဘူးเนาะတံပြုတ်တာအဲတံပြုတ်တာကသူများတွေလည်းနှုတ်ပြီးနောနတိနောဝိတ္တကတုံ့ကြတယ်လည်းနှုတ်ပြီးအာဒုရှင်တစ်ချက်ပြီးပါပြီ။နောက်တစ်ချက်တူလို့ရှင်တစ်ချက်တက်တာပြီ။အဲ့တော့တခတ်တိမ်ဝိပုတိမ်ဝိအဲ့ဒါကခုနကောင်းတဲ့နောက်ဆုံးကောင်းတဲ့ပေါ့။နောက်ဆုံးကောင်းတဲ့တခတ်တိမ်ဝိပုတိမ်ဝိအဲ့တခတ်တိမ်ဝိပုတိမ်ဝိကဝိပုဒ္ဒ၄မျိုးရခြင်းနဲ့တကြမလို့ဝိပုဒ္ဒအထယဝကတ၄မျိုးတဲ့ဟောတယ်။ဟော။အဲ့ဒါကနော်တရားကနေသွားမှာနေသွားခြင်းကနေသွားခြင်းနေတရားတွေထုတ်ထွက်လိုက်နေတရားတွေထုတ်ထွက်လိုက်တဲ့ခါကျတော့ဘာလေးဆင်သွားတယ်စဝိလေးဆင်အပိတဝိလေးဆင်သွားပြီးတဲ့ခါကျတော့ဟိုထပ်နေခြင်းတဲ့ခါကျတော့အဓိပတိလေးထုတ်ထွက်လိုက်တယ်အဓိပတိတွေထုတ်ထွက်တဲ့ခါကျတော့ဘာဖြစ်လဲဆိုရင်တဟာတိဝိနဲ့အဲဝဋ္ဌာတိနဲ့တဟာတိဝိလေးဖြစ်သွားတယ်နော်အဲ့တဲကိုအိန္ဒြိယလေးထည့်လိုက်တယ်ဒီတိယလေးထည့်လိုက်လို့ဆိုရင်တဟတိန်ဝိနဲ့ပုတိန်လေးဖြစ်တယ်ဟာတိန်ဝိသဟာတိမ်ဝိဆိုတာကဣန္ဒိယသဟာသာတိန္ဒိယကိုဝိပုဒ္ဒလေးလို့ခေါ်တယ်။သဟာသာတိန္ဒိယကိုဝိပုဒ္ဒလေးလို့ခေါ်တဲ့ခါကြလို့ရှိရင်သဟာသာတိန္ဒိယတဏှုဒ္ဒခန္ဓာတဏှုဒ္ဒခန္ဓာဒီကတာဟိစိတ်တ္တယုတ်တာဟိပရိစိတ်တ္တယုတ်ပဲတာဟိမဟုတ်မက္ကမှာတာဟိစိတ်တ္တယုတ်နော်စိတ်တ္တယုတ်ပရိတန်ိကမဇာယုတ်အာတတ်တော့အဲတဏှုဒ္ဒခန္ဓာကိုစုပ်စုမပြုတော့ဘူးပေါ့ဝိပုဒ္ဒကဝိပုဒ္ဒကယုတ်ပဲထားမှဆိုတဲ့ခါကြလို့နော်ဝိပုဒ္ဒကယုတ်ပဲထားမှဆိုတော့ဒါတဘာကလေတဘာကအမှုတော့လေမြို့တော့ဒါတိန်လည်းဖြစ်ကမဝိတ်လည်းဖြစ်ကမဆိုရင်ပစ္စုပန်မှာနာမထားတော့ဘယ်နဲ့ယုတ်ထားလိုက်အဲ့တော့ပစ္စုမှာကဟိုနန်းတရားကိုလေနန်းတရားကို၈ပါအဲ့တော့ပစ္စုပန်မှာကကြာတော့ယုတ်ကြည့်လို့ရှိမှဖြစ်မှာပေါ့အဲ့တော့ကြာမလို့ပစ္စုပန်မှာကစေတသာယုံစေတဏိကမဇာယုအတတော်နိုင်အိန္ဒိတေကို၈ပါဒါဟာတတိန်လည်းဖြစ်တယ်ဝိတ်လည်းဖြစ်အဲ့တော့ပစ္စုမှာကနန်းလေးနန်းလေး၈ပါပစ္စုပန်မှာယုတ်ကြည့်တဲ့စေတသာစေတဏိကမဇာယုအဲ့အာဇင်အာသာတိန်လေးဥတေဒီကောင်ကကြီးကသာဝတ်ကပြစ္ဆုတ်မမက်ကကြီးတဲ့စအဲ့ဒါလေးပဲရှိတယ်အဲ့ဒါကိုတေတုနှုတ်
ာ K2 နှုတ်တဲ့ခါကျတော့ K2 ကပုံစံတော့မနှုတ်ဘူး။ဒါကြောင့်သူကမင်းနေသူကတားဟိတ်နော်။တားဟိတ်ရှိမှပဲသူ့ကို။ဒီလိုပါဘူး။ဟောပုံရတားဟိတ်။အာတခါတင်ဝိဒ္ယာနှုတ်တော့လေ။အာအမောဟတားနှုတ်။အမောဟတားနှုတ်တော့အာ K2 ကတခါတင်ဝိဒ္ယာများတယ်။ K2 ကငယ်တယ်နော်။ပညာပညာအဲ K2 နဲ့အမောဟနဲ့တူတယ်။ပညာ50ခွန်ကြီး။အော်ကြည့်တယ်နော်အဲဒါဆိုရင်အဲဒီသတ္တုကတဘာကမြှုပ်ယုံပါတဲ့ကိတုနှုတ်လို့ရှိရင်အမောဟလည်းဖြစ်နေတဲ့နော်အမောဟပဲတဘာကလည်းရှိတော့နော်လောဘဒေါသမောဟအနေအလိုဟအဒေါသနဲ့ကဒီမမတဘာကမဖြစ်ဘူးနော်ငါအာရမဏသုံးရတန်နှုတ်မယ်ငါအဓိပတိတဟတိန်နဲ့ပုတိန်နဲ့အဓိပတိရှိတဲ့တိုင်ကဟိုဟာဒီပိနေကသူကပညာသွားရှင်ပညာသွားရှင်မယ်ဝိရိယပညာသွားရှင်မယ်ဝိရိယသွားရှင်အဲ့ဒါလေးတွေကိုရှင်းတာလေးတွေနှုတ်ပြရမယ်နော်ဒီပိဆိုင်ရာဖြစ်တဲ့ဒီပိတေကို3ပါး4ပါးတို့ပြန်တဘာဘလျှော့သွားမယ်ခါတတနှုတ်တဟတတန်တို့ပြန်တဟတတတိုင်ပြုတ်ပြီးတော့ပုတိမယ်ကြံနော်နန္ဒရတမန္ဒရအုံကြနှုတ်အော်နေတ္တယနှုတ်နေတ္တယကဒီနေ့ဦးနေနဲ့မူတယ်မှာပဲနေတ္တယနှုတ်လို့ဥပနေတ္တယနှုတ်ဥပနေတ္တယနှုတ်လို့ရှိရင်တိုင်မီတဲ့တိကြောက်မလို့အုံကြလေးလိုက်နှုတ်ဥရိဇာတဆိုရင်ပုတိန်ပြုတ်မယ်တဟတိန်ဝိတ်ကြံနော်တဟတိမိကျန်တဲ့ကြောင့်မို့လို့သင်္ချာတိနိပိဒါဒါတမှုသူတူတိနိကဝိကကုပြာအကုပြာဗျာဗျာပုတိန်ကလည်းဗျာဗျာအဲ့ဒါမို့လို့နှစ်ခုပေါင်းနဲ့ဗျာဗျာတိနိပဲနော်အပိဒါဒါတကဉာဏ်နှုတ်မယ်အတိဝနသင်္ချာနှုတ်မယ်အကမ္မကစေတနာမရှိတဲ့ကြောင့်မို့လို့သင်္ချာနှုတ်မယ်ဝိပါကဝိပဿနာနှုတ်မယ်ကုတ္တအမှုပုဒ်လာဉာဏ်မူဆိုင်ဟာနေတေကို၈ပါးဉာဏ်မူအောက်ကအာဟာရကဖတ်တာစေတနာဝိညာဉ်နှုတ်မယ်အာဟာရကဝိညာဉ်နှုတ်မယ်အခုတရားတော်ပြီးကြံနေမှာပေါ့နော်ဒါနာမိတကဒီကဧကကထာရှင်ဧကကထာရှင်နဲ့ဧကကထာနှုတ်မယ်နောက်ကမေကကဝိရိယလည်းရှင်နဲ့ဧကကထာလည်းရှင်နဲ့ပညာလည်းရှင်နဲ့နော်အဲ့ဒါရှင်ပြင်းတဲ့ဘက်က၄မျိုးရှင်နော်၄မျိုးတပါးက၄မျိုးနှုတ်ပြီလားဒီကဝိရိယတတိဧကကထာပညာဒီမှာပဲဒီတတိဧကကထာပညာနှုတ်ပြီးမယ်ဟုတ်ကတံပြုတ်တာကပိစုတ်ပံမကဒီတဟတင်ွေမှာတံပြုတ်တာကပိစုတ်ပံမှာနံရှိတော့မှနှုတ်ပြမှာဟုတ်ကဲ့ဒီကနံမရှိတော့ဘာပဲရှာရလဲရုပ်ပဲဆိုတော့သူကတုံညာနှုတ်တယ်တုံညာနှုတ်တဲ့ခါကျတော့ဒီတိုင်းပြန်ရင်တဟတင်ွေပြီးပြန်ပြန်နေတယ်နော်ငောနှုတ်တော့တံပြုတ်တာပဲနှုတ်တယ်နော်အဲဒါမို့လို့ဒီလိုဆိုတာကတော့တံဝိညာဘဝတ္တိသရာပစ္စည်းတို့ဒီအတရားတို့ဒီမိတ္တာအိန္ဒြိယဝိပုဒ္ဒအတရားကတ္တနုပစ္စည်းတာတေကိတုသရှိသောပစ္စည်းတို့မကတ်သောကြောင့်ကိတုသရှိသောပစ္စည်းတို့တုံးရစင်ကိုဤသို့သောသူတရားတို့ကိုမူလမှာပစ္စည်း၌မိတ္တာအိန္ဒြိယဝိပုဒ္ဒအတရားကတ္တန်တိတိလာအဲ့ဒါကမိလုံပါကမိလုံတပါကအဲ့ဒါကငယ်ငယ်သုတ္တကုတေနောက်ဆုံးတပါကနော်သုတ္တကုတေနောက်ဆုံးတပါကနာကိတုယာတင်နိနာရမတိနိနာတိပတိယာတင်နိနာအနန္တရေတင်နိနာသမန္တရေတိနာသဟာဇာတိဧကံအရာပုတိအဲ့ဒီတရားလေးတွေပေါ်အပ်ကုန်နော်ကျေတမောအခုဟောတာကကောင်းတဲ့17မျိုးကတနာ39ချက်ကိုမူထားပြီးတော့ကတနာ39ချက်ကိုမူထားပြီးတော့စုပ္ပမေကနာကေတုနာအရမနာစသည်ပစ္စနေတစ်ခုချင်းတွန်းသွားတယ်နော်ပစ္စနေတစ်ခုချင်းတွန်းသွားတယ်အဲ့ဒီဒီ IPC တက်ချက်ကိုကျွန်တော်ကជីវិဆိုပြီးတော့တခါជីវិကတနာ၃ချက်တွေဒီအတိပုံအဲ့ဒါကိုခုနကဟိုအရာတရားတွေရပြီးသားပါနော်အရာတရားတွေရပြီးသားဆိုတော့ဒီမှာပါဠိတော်ပြီးတော့ပြီးတော့ခုနကလည်းဟိုတက်ချက်ပြုဆိုပြီးသားနော်ជីវិအတိအာဟုတ္တံဒီနာကိတုယာနာဣတုယာအတ္ထာနာအနံအတ္ထာနာသမန္တတိတတ္တသူကအာပုတိကပြအာကုခါတိကအခုကုကုကုဗျာကုကုဗျာအကုအကုအကုဗျာအကုအကုဗျာဗျာဗျာအဘုဒ္ဓိယဗျာအကုဆိုတော့တရားရှိချက်နော်အော်ဒီမှာမေငယ်အတိပတိယမေတ္တကတနာ၃ချက်ဆိုတာကအတိပတိအတ္တိအာဟုတ္တံဒီနော်အတိပတိအာဟုတ္တံဒီအရာရယ်အဲ့ဒါကအတိပတိအာဟုတ္တံဒီရယ်နောက်ကအတ္တိအတိပတိအာဟုတ္တံဒီအာဟုတ္တအတိပတိအတ္တိဒီနော်အဲ့ဒါလို့ရှိရင်အတိပတိနဲ့ပတ်သက်တဲ့ကတနာလေးว่า3แยกเสร็จทุบไปเลยนี่แหละอุทิศาสตร์ซีรีส์เนาะอ่ะยะเตียะเนี่ยก็คุณน่ะจะรู้เป็นปิตาจุดแต่ก็จะอะดาวจุนี่ครับคือว่าพอนัมเบอร์4ก็จะวุฒฐาติตถาติวุฒฐาติตถาติที่จริงๆเราอ่ะอารมณ์ไตมาชื่อเนี่ยตหตตะไตมาชื่อเนาะ
ဟုတ်ကနံပါတ်3ကဝဋ္ဌာတိတခာတိဝိဝဋ္ဌာတိတခာတိဝိဆိုဝဋ္ဌာတိကအရမဏတိုင်မှာရှိတယ်တခာတိဝိကတခာတိဝိကတခာတတတိုင်ရှိတယ်နော်အဲ့ဒါအရင်ကဒီနဲ့ပတ်သက်တဲ့သုံးချက်ပြီးပြီအဲ့ဒါဟောအင်း6ချက်နဲ့ပတ်သက်တာနော်အင်း6ချက်နဲ့ပတ်သက်တရား6ချက်ဒီတရား6ချက်ကနိတိယဆိုင်ကဒီဒီနဲ့ပတ်သက်ပြီးတော့ပေါ်သွားတဲ့ကတ္တနာလေးပါနိတိယအတိအကတံဒီနိတိယလူမှုရာတဲ့ကံရဲ့ကရဏာအာရီနဲ့ပတ်သက်ပြီးကနာတက်ပြီနော်နိတိယအတိအကတံဒီအတိနိတိယအကတံဒီအကတံနိတိယအတိဒီအဲဒါကဝိထာတိတခါတိဝိထာတိတခါတိဆိုတာကအာသူကနိတိယမှာအဓိပ္ပာယ်လေးပြုတာနော်နိတိယအဓိပ္ပာယ်အတိအကတံဒီနိတိယနိတိယအဓိပ္ပာယ်အတိအကတံဒီအဓိပ္ပာယ်နိတိယအတိအကတံဒီအတိနိတ္တယအတုဒီအတိအာဟုကတံဒီအာဟုကတာနိတ္တယအတုဒီအတိတိဟောဒီဘက်ကဒီစက်တာတော့ခဏဒီသဘောတရားတည်းသူလိုတာကဒီတိအရာတရားကိုဟောဗတိစီပြပြသူပစ္စည်းလိုက်ကြလို့ရှိရင်သူရှေ့ထုတ်ဖို့ပေါ့ဟိုတဘာကကသူလိုက်ကြရသူရှေ့ထုတ်ဖို့ဒီအရာတရားရပါရတယ်အတိအရာတရားကိုနောက်ကနာခိတုနမူလီတို့လို့ရှိရင်ဗတိစီရှေ့ထွက်ပါရှေ့တော်ပါနာခိတုနမူလီတို့လို့ရှိရင်ဒီတရားပဲရတယ်နော်အဲ့ဒါလေးကိုသူလိုတာကအာဒီလို့ရှိရင်ဟောသူကဒီမှာကတနာလေးတွေပဲလိုက်ပြတယ်เนาะအတခတေပုတေတခတေပုတေဆိုလို့ရှိရင်ဟွာနိတ္တိတ္တအတိယဝုတ္တံတိနိတ္တိနဲ့တခတေပုတေဟောအင်းကဒီကဒီမျိုးရှိတာအဲ့မှာနိတ္တိဝင်တဲ့အကြောင်းမို့လို့အဲ့သုံးမျိုးပဲရတယ်အိန္ဒြိယရဲ့အတိယဝုတ္တံဆိုလို့ရှိရင်တခတေပုတေဥပတေနိတ္တိဝင်တဲ့အကြောင်းမို့လို့သူကဟွာနဲ့ဥပတေပုတေเนาะအပြင်ဆိုင်ရာပစ္စည်းကိုရှေ့ထုတ်ပြပါတယ်เนาะအဲ့ဒါကဟောဒီမှာသခဝုဒ္ဓသခဝေဥဒိဝေအဲ့ဒါဘာမျိုးတင်တာမှတ်မိလားမသိနိတိယဝန်ထားတဲ့အကြောင်းမလို့ပါဠိပြောသွားတယ်ပစ္စဝေဟောဒါပေမဲ့အခုဒီမှာကဟိုနိတိယကိုရှေ့ပြီးနိတိအကုန်လုံးနိတိယကိုရှေ့ထုတ်ဆိုပြီအဲကျွန်တော်ကဝိပုဒ္ဒလဲကြလို့ရှိနေဒီဟာကိုလည်းရှေ့ထုတ်ပြအောင်ပါเนาะအဲဒီပါဠိတော်လေးကတော့ဟိုဟင်ဘုံဘောဒီကနေ့ဆိုလို့ရှိရင်တော့ပါဠိတော်လေးလိုက်អော်ရင်ねဟိုထုံသွားအောင်လည်းလုပ်မှာပါဒီမှာတော့ကျွန်တော်ကလိုက်អော်ဖို့အချိန်မရဘူးနော်အဲဒီနိတိယနဲ့စဒီမှာကဝိထာတိတခါတိရမယ်ဆိုလို့ရှိရင်အာဟုတ်ပမာဝိပုဒ္ဒအတိအကုတ္တနိကိုဝိပုဒ္ဒလူမျိုးရနိတိယကုတိတတဲ့ခါကျတော့စဝိပြီးပြုသွားတဲ့ခါနော်အဲဒီနိတိယဝိပုဒ္ဒဝိပုဒ္ဒနိတိယဝိပုဒ္ဒအတိအကုတ္တန်ဒီဝိပုဒ္ဒပစ္စည်းကတနာလေးကတနာတွေထုတ်လို့ရှိရင်လည်းသူဖတ်လာအောင်ပါပဲအဲဝိပုဒ္ဒနိတိယအတိအကုတ္တန်ဒီအနေနဲ့ဆိုတာအကုတ္တန်ဒီကတနာအကုတ္တကတနာထုတ်လို့ရှိရင်လည်းအကုတ္တနိတိယဝိပုဒ္ဒအတိတိဖတ်လာအောင်ဒီဒီဒီဖြစ်နေတယ်ဖြစ်နေတယ်အာဆိုရင်နောက်မှာသင်္ချာကဝိထာတိတခါတိဝိဝိထာတိတခါတိဝိကဒါပထမဦးဆုံးကဝိပုဒ္ဒလူမျိုးရှိမှာဝိပုဒ္ဒလူမျိုးရှိမှာဟုတ်ဝိပုဒ္ဒအတိအကတံတိနေတ္တယလူနေတ္တယထည့်လိုက်တဲ့ခါကျတော့နေတ္တယထည့်လိုက်တော့ဟိုဟာပစ္စဝိတ်တူပါတယ်နောက်ကအဓိပတိထည့်လိုက်တဲ့ခါကျတော့ဘာဖြစ်သွားလဲဆိုတော့ဝိထာတိနဲ့တခါတိဝိနဲ့တခါအာတခဝိတ်ကတခဒီဝိတ်ဖြစ်သွားဖြစ်လိုက်တယ်ဟိုအဓိပတိဖြစ်လိုက်တယ်နော်အဲဒါနောက်ကတခတိန်ပုတိန်ဝိတ်ဒါနိတ္တယနဲ့နောက်နိတ္တယနောက်ဆုံးချက်တွေပဲတခတိန်ပုတိန်ဝိတ်တခတိန်ပုတိန်ဝိတ်ဆိုလို့ရှိရင်ဒါဟိုနိတ္တယအိန္ဒိယဝိပုဒ္ဒအတိယဝကတန်ဒီနော်အိန္ဒအဲ့ဒီအိန္ဒိအိန္ဒိယဂျီဒီပီနော်အဲ့ဒီအဟာရမိတ္တကအနိတိဝိတ်ဟာဟာကတစ်ချက်တည်းရှိတယ်။ဟာကအဟာရအတ္တိအဟုတ္တံဒီဟာရအတ္တိအဟုတ္တံဒီဆိုတော့ဒါမဲ့အဟာရနဲ့စပါဘူး။အတ္တိကြလို့ရှင်နဲ့အတ္တိအဟာရအဟုတ္တံဒီအဟုတ္တကြလို့ရှင်အဟုတ္တအဟာရအတ္တိဒီအဲ့တော့သူ့ရဲ့ဒီနာတရားကိုနာခေတုနာအရမဏစသည်နဲ့တစ်ချက်နဲ့တွဲမဲ့ဆိုလို့ရှင်နဲ့ဒီတရားတိုင်းပဲ။ဟုတ်ဒီတရားပဲ။ခုနကကျွန်တော်တစ်ခေါက်ရှင်းပြခဲ့ပြီးတော့အဲ့မှာသဘောကျထားတယ်ဆိုလို့ရှင်မကြလို့အဲ့ရှိနာဟုတ္တဒီဘက်တည်းမူတာတော့ဒီတရားကြီးကအကုန်လုံးတည်းမူပါဒီနော်အာပစ္စည်းမိတ္တကတုံးချက်ဒုတိယပစ္စည်းကသင်္ကြန်တုံးဖို့ဒါကုဏဒီတရားကဒီမှာပါပြီးပြီလဲဆိုလို့ရှိရင်ဒီကအိန္ဒိယအတိအကုတ္တန်ဒီကဒီမှာစတာနော်အိန္ဒိယတုံးလို့ဆိုခြင်းလည်းဖြင့်တဟတိန်ပုတိန်ဥပတိန်တုံးလို့လို့ဆိုခြင်းလည်းဖြင့်အိန္ဒိယအတိအကုတ္တန်ဒီခေါ်တာနော်အော်နောက်တစ်ခါဟိုဒီနှမျိုးပဲလို့ခြင်းလည်းဆိုအိန္ဒိယကိုအိန္ဒိယဆိုတော့တရားလျှော့ပါအင်းရေတရားလျှော့မှုတွေဒီမှာမြင်ကြများအရှိရောမစင်သားအနေနဲ့နေတရားထူတယ်နေတရားထူတယ်ပြလိုက်တယ်ဆိုလို့ရှိရင်ဟိုဟာမပုတ်တင်နေထွက်လာတယ်အဲ့ပုတ်တင်နေနေတရားထူတယ်လို့ရှိရင်ဟိုဟာတခတ်တင်ပုတ်တင်ဒုပတ်တင်နေပြသွားတယ်ဒုပတ်တင်နေတယ်
ရူပတိန်မှာဘာဖြစ်လို့ဟိုဟာနဲဘာဖြစ်လို့ရူပတိန်ပြုတ်တာလဲဆိုလို့ရှိရင်ရူပတိန်ရဲ့ဟိုပစ္စည်းပြိုင်နေတိရမပါလို့ဒီကြောင့်မလို့ဖြစ်သွားတယ်နော်အဲ့နေပြီးတော့မှတခတိန်နဲတခတိန်ဝိပုတိန်တခတိန်ဝိတာအင်းပါတာကိုလိုက်ဆိုလို့တခတိန်ဝိပုတိန်တခတိန်ဝိပုတိန်ဆိုလို့ရှိရင်တရားနေတရားဝိပုတ္တအတ္တဝကတံဒီအိန္ဒိယနေတရားဝိပုတ္တအတ္တဝကတံဒီနော်အဲ့ဒါဝိပုတ္တကတဲ့နာမလေးတရားပြန်ပါနော်အာဒီတခတိန်ပုတခတိန်ဝိပုတ္တကဒါနောက်ဆုံးကတဲ့နာနော်နောက်ဆုံးကတဲ့နော်အဲ့ဒီဝိပုတ္တ၄ချက်ဝိပုတ္တ၄ချက်ကမဟုတ်ဆုံးဝိပုတ္တ၄မျိုးလုံးလို့ကျင်တယ်ဝဋ္ဌာအရမဏတိုင်တဟဝိတဟသတတိုင်ပုရိဝိပုရိတိုင်ပစ္ဆဝိပစ္ဆတိုင်အဲ့၄မျိုးလုံးလို့ကျင်တယ်ဘာမှလည်းမပေါင်းဘူးပထမဆုံးအဋ္ဌိအဝိကတနဲ့ပေါင်းထားအောင်နော်ပြီးနေတ္တိယထူလာလို့ရှိရင်ပစ္ဆဝိပြုတ်ဒါလည်းခုပြောနေရင်လည်းခဏခဏထန်တယ်နော်အဲ့ဒါဆိုရင်ဝိပုတ္တ၄မျိုးလုံးလို့ကျင်တဲ့ဝိပုတ္တအဋ္ဌိအဝိကတံဒီနော်အဋ္ဌိအဝိကတကတနာကြီးကျရင်17ချက်စီထုတ်ပါမှာဒါလည်းပြန်ထုတ်လာမှာအဲ့ကျရင်တော့ကျွန်တော်ကြော်လိုက်ပါမယ်နော်ဒါလည်းကအဲသူ့တွေကိုနေတ္တိယထူလာလို့ရှိရင်ဘာပြုတ်မလဲပစ္ဆဝိပြုတ်မယ်ဒါဆိုပစ္ဆဇာတပစ္စည်းတက်မှာနေတ္တိယမရှိဘူးနော်အဲဒါဆိုရင်ไอ้กตนาเนี่ยแหละคุณน่ะก้องเชิญนี่น่ะเนี่ยตะกาได้ดีเมดเนี่ยปิสนิดูส่งทาไปตาเนาะอ่าคือเช่นเราติฉาก็เราติฉาก็วุฒฐาดีตะกาดีเววุฒฐาดีตะกาดีเววุฒฐาดีตะกาดีเวก็ไอ้วิจุตติฉามาเวดิบดีเนี่ยนิตยะเนี่ยตัวทูไลดิบดีเนี่ยนิตยะตัวทูไลก็คือว่าปฐมตัวเววิจุตาอติอาลุกตันทีนอกจากตะกาจะรอนิติเวปยุตตานิตยาอัตติอาวุกตังติเอาตะสินตะดูละก็อติปิฏฐะดูละโอ้นอกตะสินจ้ะรอหัวอติปิฏฐะโผล่ภิยออินทรียะตะดูละเนาะเวปยุตตา4นิ้วอ่ะอะไรนี้เนาะอ่ะคือเช่นไอ้เตียะก็เลยคุณน่ะก็ดีเตียะก็คุณน่ะอติปิฏฐะมาแล้วปาไปตานิตยะมาแล้วปาไปตาเนาะปยุตตาเสร็จอ๋ออติอาวุกตาก็มโหว่าดีเลยจ้ะอติอาวุกตา17ชั้นก็ขึ้นมาปาไปตาดีเลยตัวเนี่ยปาละเนาะอติอาวุกตาก็อกนูเนี่ยปะตะเนาะအဲ့ကအဲ့တဲ့ကိုကကျွန်တော်ပြောလို့ဒီပိနဲ့ချုပ်ပြီးတော့ဟိုဟာအိန္ဒိယလူထုထွက်လိုက်မှဆိုရင်တဟတိန်ဝေပုတိန်ဝေကေတနာဖြစ်သွားနော်တဟတိန်ဝေပုတိန်ဝေရတဲ့ကေတနာဖြစ်သွားဝေပုတ္တနိတိယအိန္ဒိယအတ္တိအဝိကတံတိအဲ့ဒါဆိုရင်မမိတ္တိများကေတနာဒီကေတနာ39ချက်ကိုဘာထည့်တယ်ဥမာအတ္တိအဝိကတဘာမှထည့်လို့မရအောင်အတ္တိအဝိကတကိုမျိုးလိုချင်ဘာမှထည့်လို့မရအောင်ဆိုတော့အတ္တိအဝိကတ2မျိုးပဲပေါ့နိတိယ2မျိုးလိုချင်တယ်ဘာမှထည့်လို့မရအောင်ဆိုရင်နိတိယအတ္တိအဝိကတပဲပေါ့နော်အဲအဲ့ဒါပြီးတော့ဥမာဆိုပါဘူးဟုတ်ねအင်းဒီအင်းဒီ3မျိုးရှိတာ3မျိုးလုံးလုံးကျင်နေအိန္ဒိယအပြာဘုရားအဲနည်းနည်းအင်းဒီတော့နှစ်တိုင်ဟောရမယ်နှစ်တိုင်ဟောရမယ်ဆိုနေတ္တိယထိုးထည့်လိုက်တာနော်ဝိပုဒ္ဒလူမျိုးအာဟာရကတော့အာဟာရအတ္တိယဘုရားပေါ့နော်အဲ့ဒါကဝိပုဒ္ဒကကျတော့ဝိပုဒ္ဒ4မျိုးလိုချင်တယ်ဆိုလို့ရှိရင်ဝိပုဒ္ဒက4တိုင်ရှိတာဟို4မျိုးလုံးအပြည့်လိုချင်တယ်ဝိပုဒ္ဒအတ္တိယဘုရားတကူထက်လျှော့ချင်တယ်ဆိုလို့ရှိရင်နေတ္တိယထိုးထည့်လိုက်နောက်တကူလျှော့ချင်တယ်ဆိုရင်အတ္တိပ္ပိထိုးထည့်လိုက်နောက်တကူလျှော့ချင်တယ်ဆိုရင်အတ္တိပ္ပိပြုတ်ပြီးတော့အိန္ဒိယထိုးထည့်လိုက်အဲ့ဒါไอ้เสียอ่ะเนาะอะไรเราจะไปเนาะอาจารย์เวปยุตตาเอาก็อติมิตกะกตนา17เจ็ดอติมิตกะกตนา17เจ็ดก็คุณน่ะว่านอกซ้อมมาป่าได้อติเดียอู้ชื่อซ้อมก็ตัดตัวได้ครับเนาะอาจารย์ทีนี้ติงงานน่ะดีแล้วเราทีนี้ไปได้อ๋อคราวนี้มาอกลงแค่แจ็ดนี่นะครับมาก็ชื่อไว้มาลีเดียตัวนี้ปองปิเนาะอาจารย์นี่ก็ชื่อได้แล้วลูกเราว่าอติมิตกะกตนา17เจ็ดปี้ไปชื่อรู้สิมิตกะกตนาဒီကကိုကြက်ကိုပြန်ထားပြီးတော့ငါပစ္စိနာပစ္စည်းတွေနဲ့ပြန်ပြီးထွက်တာငါပစ္စည်းမြန်မှုတဲ့နောက်တစ်ဆင့်ကျရင်တုတ်တာပစ္စည်းတက64ကျက်ကိုမြန်ထားပြီးတော့ငါပစ္စည်းတွေနဲ့ပြန်ပြီးထွက်တာငါကြလို့ရှိရင်သာတတကြီးလက်ကရဏကိုမြန်ထားပြီးတော့နာတွေနဲ့ပြန်ပြီးထွက်နော်အဲ့ဒီနဲ့အဓိကကတော့မမေ့ချင်ကနည်းနည်းတတိထားမှာကျွန်တော်ပြန်ပြီးချင်ကငွေမှာပစ္စည်းတွေကိုမူလီတတ်တယ်နဲ့ပြန်ထွက်နော်ဥမာသူပါတော့ခုနကဟိုဝိပုဒ္ဒ၄မျိုးရထားပြီဆိုလို့ရှိရင်ဝိပုဒ္ဒအတ္တိယဝိကတအဲဒီဝိပုဒ္ဒကိုမှဒါမူလသမှုတ္တံအတ္တိယဝိကတကဒီမှာဘာမှမူလပြဿနာမလို့ကြော်ဆိုရတာအဲကြောင့်ဓမ္မမိတ်ကနတ္တိဝိကတံတိအဲ့ဒါလေးကိုလည်းကျင့်ကျင့်ထားတယ်အဲ့ဒီနေရာမှာဒီ39ချက်မှာတော့သိကြတယ်အတ္တိယဝိကတကိုထည့်ဖို့မစဉ်းစားနဲ့နော်ဝိကတကိုမူလတွတ်လို့မရနော်ဒီ39ချက်မှာအတ္တိယဝိကတကိုမူလတွတ်လို့မရအောင်အရင်၎င်းပဲငါဝိပုဒ္ဒ၄မျိုးကတနာထုတ်ထားတဲ့နေရာမှာလေဝိပုဒ္ဒအတ္တိယဝိကတဆိုလို့ရှိရင်ဝိပုဒ္ဒအမှုဒီပြုမရအောင်အဲ့နိတိယဝင်လာပြီးဖြစ်ဆိုရင်မမိကျင်ရတယ်နိတိယအမှုဒီနဲ့တွင်းနေအတ္တိယအချက်ကနိတိယဝဒီပတိဝဝင်လာပြီးဖြစ်ဆိုရင်နိတိယနဲ့ဒီပတိဝဝင်ဒီနဲ့တွင်းနောက်တစ်ချက်ကြလို့ရှိရင်ဒီပတိတွေကိုဖြုတ်မယ်ဆိုပြီးတော့အဲ့အဲ့ဒီနအတ္တိယဝိကတရဲ့ဝိပုဒ္ဒရဲ့နိတိယရဲ့အိန္ဒိယရဲ့အဲ့ဒါကိုအိန္ဒိယအမှုဒီနဲ့တွင်းနေအဲ့ဒါပဲအရေးကြီးတာနော်
တဲ့အရာတရားကတိုင်လေးကိုတတိယလိုက်တယ်နဲ့သူတို့နှုတ်ကအကျင့်ရွာလိုက်တယ်နဲ့ပေါ်လာတယ်နော်အဓိကမပေါ်ဘူးနဲ့ပါတော်တော်ဖြစ်တယ်ဆိုတဲ့ခါကျတော့တစ်ခါကျရင်ဆရာတော်ကြီးပြောကြတယ်တတိကြုံပေါ့နော်အဲ့ငူထဲကတရားကိုမူလပြန်တွတ်တာတဲ့ငူထဲမှာကနိတိယဝိမုတ္တကိုနာနိတိယဆိုပြီးတော့ချုပ်သွားတယ်တတ်လို့ရှိရင်အခုနေနေတော့သူတို့ကတားလိုက်တယ်ပြုတ်လိုက်တယ်ဆိုလို့ရှိရင်လည်းခုမှဆူတာကစိတ်မပြေတော့ဘူးမပြေတော့တဲ့ကြောင့်မလို့သူကလည်းမတားဘူးဒါပေမဲ့မှတ်ချက်ကတော့ဖြစ်သွားတယ်မှားတယ်ဆိုတော့ဖြစ်တာပေါ့နော်မမားတဲ့ဆိုတာကိုသူကတားပြီးတော့ပြင်ပြလိုက်လေကြောင့်ခုမှစင်မရဘူးတော့ဖြစ်သွားအပူမှားလို့နော်စင်မရပဲရက်သွားနိုင်တဲ့အနေအထားကိုသူတို့ကလည်းအတွေ့အကြုံရှိတယ်ဆိုရှိတော့အဲ့ဒါလေးကိုသူတို့ပြောပြဖို့ဖတ်ထားပါနော်ဒါကဒီအမှုတော်မှာပြစင်နေကြလို့ရှိရင်မူရင်းမှာရှိတဲ့တရားကိုမူတည်တံတမတ်တော့နဲ့အဲ့ဒါလေးတတိထားဖို့နော်အဲ့ဒါလေးရလေးကျင့်လို့ရှိရင်ဖြစ်ပါတယ်အစဉ်ဆက်လည်းအောင်မြင်နေကြပါတယ်ဒီမှာဟိုမားတယ်နဲ့အဲ့ဒီမူဖြစ်တတ်တယ်ဆိုတာလောက်ဒီပဲရှိတယ်ဖြစ်နေကြတယ်ဘို့ဖြစ်တတ်တယ်ဆိုတာလောက်ဒီပဲရှိတယ်အဲ့ဒါလေအောင်နှစ်ပါးစိတ်မပွားပဲပါဠိတော်များကိုပူဇော်နိုင်ကြပါစေလို့မေတ္တာပို့တတ်သာသာတတဝါချမ်းသာကုသိတ်မြဲပါစေဥမ္မံပိပြင်စင်ဝေနိဥဒ္ဒာဒီဘဂဝါတတဝါချမ်းသာကုသိတ်မြဲပါစေဥပယံပိပြင်စင်ဝေနိဥဒ္ဒာဒီဘဂဝါတတဝါချမ်းသာကုသိတ်မြဲပါစေဥပယံပိပြင်စင်ဝေနိဥဒ္ဒာ